Good afternoon. All the professors, my teachers, all the consultants and my colleagues. It is the privilege for me to chair the session named Communications and Comorbidities of the Type 2 Diabetes Triple Take Trophy. ကျွန်မကိုအခုအစပြီးရောကျွန်မကိုပါလွင်ခွင့်နဲ့ပြောပြပြပါအဲ့တော့ကျွန်မရဲ့စင်ပိုဇန်ဇာန်လေးရဆိုလို့ရှင်တော့ဒါဘီတီးစ်ကဆိုလို့ရှင်ရင် very complex disease ပါ သူမှ complication နေ coronary heart disease တွေ renal ဖြစ်ရဲဆိုတာသိများတယ် ဒါပေမဲ့ ဒီနေ့ ကျွန်မတို့ highlight လုပ်သွားမယ့်ဟာလေးကတော့ဒီ heart failure ပေါ့နော် heart failure လေးရဆိုလို့ရှင်ရင် သူဒီ ischemic heart coronary heart disease ရှိမှမဟုတ် not necessarily မသိလိုက်ပဲနဲ့ especially ကျွန်မတို့ diabetes တွေမှာဆိုလို့ရှင် heart path ဆိုတဲ့ဟာလေးတွေ မသိပဲနဲ့ ဖြစ်နေနိုင်အဲ့ခါကျတော့ကျမတို့ရာဆိုလို့ရှိရင်ဒီ diabetes နဲ့ဒီ heart failure ရဲ့ဆက်သွယ်ဘုံဘယ်လို treat လုပ်ကြမလဲဒါလေးကိုအကျယ်တွင်ရှင်းသွားပါမယ်ရှင်းသွားမဲ့လူကတော့ဆရာရာပြေကျမတို့ရဲ့ rising star ပေါ့နော် endocrinologist တယောက်ဖြစ်ပါတယ်နောက်ပြီးအဲ့ခါကျတော့ကျမတို့ထပ်ပြီးတော့ဒီ interesting ခေါင်းစဉ်လေးနဲ့ပေါ့နော် a primer for deep prescribing in type 2 diabetes ဆိုတဲ့ခေါင်းစဉ်တော့ကျမတို့ရဲ့ well known speaker professor ဒေါ်ရီအောင်ကနေပြီးရောဆက်လက်ပြီးပြောကြွားသွားမှာဖြစ်ပါတယ်အားကြောင့်ကျမတို့ရဲ့ဒီ paradigm shift မှာ diabetes ရဲ့ management ဒီသူ့ရဲ့ pathophysiology ကိုပို့ပြီးတော့ insulin နာမက glucagon နာမက ပဲနဲ့ very complex pathophysiology pathogenesis တွေကိုထပ်ပြီးရှာဖွေတွေ့ရှိလာတယ်ဒီခါမှာသူ့ influence တဲ့ factors တွေ့လာနေမြန် scientific findings တွေကျမတို့ရဲ့ management တွေကို treatment options တွေ ဖြစ်လာပါတယ်အဲ့ကမှာ new drugs ဖြစ်တဲ့ဒီ 2018 မှာဆိုလို့ရှိရင်ကျမတို့ရဲ့ဒီပဲ SGLT2 တွေ polarity ကျမတို့ရဲ့အရင်တော့ trial တွေမှာအများအမ်း hemoglobin A1c ကောင်းတယ် microvascular တွေကောင်းလာတယ် improve ဖြစ်တယ်ဒါပေမဲ့ကျမတို့ရဲ့ cardiac တွေနဲ့ပတ်သက်ပြီးကျမတို့ကအများအမ်းလက်လျှော့နေရတယ် cardiac outcomes တွေကျမတို့ကထင်သလောက်မပေါ့ဘူးပေါ့နော်ဒါပေမဲ့ဒီ 2018 မှာကျမတို့ရဲ့ paradigm shift ကြီးပါတယ်အဲ့ဒါနောက်ပိုင်းမှာ ပေါ်လာတဲ့အခါသူ့ရဲ့ mechanism တွေသူ့ရဲ့ benefit တွေကိုကျမရဲ့ speaker နှစ်ယောက်တီဒီကြား highlight လုပ်သွားပါမယ်အဲ့တော့ကျမဒီဟိုဟာဆရာရာပြည့်ကိုပထမဆုံးဖိတ်ခေါ်ခြင်းပါတယ်သူဒီ MRCP MSCA ပြီးပြီးတော့ doctorate ကိုလည်း endocrinology ကိုလည်းရထားပြီးပါပြီကျမသူ့ရဲ့ academic လည်း value လည်းအားလုံးသိကြပါတယ်ကဲဆရာရာပြည့်ရဲ့ဆရာရဲ့ diabetes နဲ့ diabetes နဲ့ heart failure အကြောင်းလေးကိုပြောပြပါအောင်နော် Thank you so much for your very kind introduction, Mama. But my own in it, or to know it, Samaimia Pichare, Mama, talking so than Mado Eon Negua. A cool, the symposium, chain baby or Mareja, they are Chimijare, Sasamara, Alo, Mingalabalo, no consata Luare, to know who swing it in Yame, John Yagaro, diabetes and heart failure, Chipare. In his own, the road diabetes, no, the magnitude in achievement solution. IDF အဖွဲ့ရဲ့ 2019 data တွေကိုတွက်ချက်ချက်အရကတော့ကမ္ဘာလူကြီးရဲ့ 425,000 လောက်က diabetes ဖြစ်နေပါတယ်။နောက် 30 လောက်တွင်းမှာလဲ 50 ရာခိုင်နှုန်းလောက်ကတိုးလာမယ်လို့ခန့်မှန်းထားပါတယ်။အဲ့တော့ဒီ 2019 data ရဆိုရင်တော့เนาะဒီ adult population 11 ယောက်တိုင်းမှာ 1ယောက်က diabetes ရှိနေတာဖြစ်ပါတယ်။အဲ့တော့နောက် diabetes က mortality ရကြည့်မယ်ဆိုရင်လဲ hypertension နဲ့ smoking ပြီးရင် တတိယ အများဆုံး နော် mortality များစီတဲ့ risk factor တခုလည်းဖြစ်ပါတယ်။ဒါကြောင့် diabetes ဖြစ်လို့ရှိရင်ကျွန်တော်တို့ diabetes မဖြစ်တဲ့သူနဲ့ရှင်လို့ရှိရင် 6 နှစ်လောက်ပို့ပြီးတော့ life expectancy ပုံတူနိုင်ပါတယ်။ဒါမှ diabetes တွေမဟုတ်ဘူး myocardial infarct ပါတွဲရှိမယ်ဆိုရင်တော့ 12 နှစ်လောက်ထိကိုပို့ပြီးတော့ အသက်တူနိုင်တယ်လို့ study တွေကဆိုပါတယ်။အဲ့တော့ကမ္ဘာပေါ်မှာ 80 စက္ကန့်ကြာတိုင်း diabetes ရဲ့ နော် နောက်ဆက်တွဲ complication တွေကြောင့်လူတူဦးဟာတည်ဆုံးနေကြတာဖြစ်ပါတယ်။အဲ့တော့နောက်တစ်ခုက heart failure ပဲကြည့်မယ်ဆိုရင်လည်း တကွာလုံး prevalent အနေနဲ့ကတော့ 64.3 million လောက်ရှိမယ်လို့ခန့်မှန်းထားတယ်။ဒီ adult ဒီမှာဆိုလို့ရှိရင် prevalent အနေနဲ့ 1 to 2% လောက်က heart failure ရှိနေတယ်လို့ဆိုပါတယ်။အဲ့တော့ဒီ impact ကြီးတဲ့ diabetes နဲ့ heart failure ကိုအချင်းချင်းဘယ်လိုဆက်ဆက်နေလဲဆိုတာကိုကြည့်မယ်ဆိုရင်တော့ patient ကြောက်က diabetes ရှိမယ်ဆိုလို့ရှိရင် heart failure ပိုဖြစ်နိုင်ပါတယ်။ပိုလဲဆိုးနိုင်ပါတယ်။ဘာလို့ဒီလိုဖြစ်ရလဲဆိုတော့ diabetes ဖြစ်ရင်တိတဲ့အတိုင်းပဲကျွန်တော် hyperglycemia insulin resistant hyperinsulinemia ဒါ
diarrhea မှာတစ်ဆင့် coronary artery မှာ stenosis ischemic heart disease ဖြစ်မယ်။နောက်ဆက်တွဲအနေနဲ့တော့ ischemic cardiomyopathy ဖြစ်ပြီးတော့ heart failure ဖြစ်နိုင်ပါတယ်။ဒီဇလိုင်းနဲ့မဟုတ်ဘူးတကယ်လို့ IC မရှိဘူးဆိုရင်ရောတဲ့ IC မရှိဘူးဆိုရင်လည်းကျွန်တော်တို့ diabetic cardiomyopathy ဆိုပြီးရနိုင်ပါသေးတယ်။ဒါကဘလို့ရလဲဆိုရင်တော့ရှေ့က hyperglycemia တွေ insulin resistance တွေကြောင့်မလို့ cardiomyocyte တွေ dysfunction ဖြစ်မယ်။IAS system activation ဖြစ်ပြီး fibrosis ဖြစ်မယ်။နောက် fatty acid oxidation စေနော် AGE လို့ခေါ်တဲ့ advanced coagulation end product စေရမှာတစ်ဆင့် fibrosis ဖြစ်မယ်။နောက် autonomic dysfunction တွေဖြစ်ပြီးတော့ဒါတွေနောက်ဆက်တွဲ coronary artery disease မဖြစ်ဘဲနဲ့လည်း diabetic cardiomyopathy ဖြစ်ပြီးတော့ diabetes မှာ heart failure ပိုဆိုးစေပါတယ်။ပိုများစေပါတယ်။ဒါကြောင့် diabetes မှာဆိုလို့ရှိရင်လည်း heart failure incident က diabetes မရှိတဲ့သူတွေစာရင်လည်း2ဆအနေ4ဆလောက်ပိုပြီးတော့များတယ်လို့ဆိုပါတယ်။ဒါကတော့ဒီပုံလေးကတော့diabetes မှာနော် IC မရှိဘဲနဲ့လေ cardiomyopathy ရနိုင်တဲ့အကြောင်းကိုရှင်းပြထားတာပါဒီမှာ hyperglycemia ရတာရဲ့နော်နောက်ဆက်တွဲအနေနဲ့ reactive oxygen species ကြီးများပြီးတော့ glucose toxicity ရမယ်ဒါကတော့ cardiomyocyte ပေါ်မှာရစေတဲ့ effect တွေဖြစ်ပါတယ်နော် hyperglycemia တဆင့် protein kinase C များမယ် AGE တွေများပြီး fibrosis တွေရမယ်နောက် cardiomyocyte ထဲမှာပဲ mitochondria ထဲမှာ glucose oxidation တွေကကျသွားပြီးတော့ fatty acid oxidation တွေပိုများလာတဲ့အတွက်ကြောင့်မလို့သူ့နောက်ဆက်တွဲအနေနဲ့လေကျွန်တော်တို့ ATP ရဖို့အတွက် oxygen ပို့ပြီးသုံးပြလာရတယ်နောက်တစ်ခုက fatty acid များတဲ့နောက်ဆက်တွဲ lipo toxicity တွေရတဲ့နောက်ဆက်တွဲပေါ့နော်ဒီ၄ချက်ကြောင့်မလို့နော် coronary artery disease မရှိရင်လဲ diabetes မှာ cardiomyopathy ဆိုပြီးတော့ myocardial dysfunction တွေရစေပါတယ်အဲ့တော့ diabetes မှာ heart failure အဖြစ်များတာကတဲ့ control ဆိုရင်ပို့ control မကောင်းရင်ပို့ဆိုးပါတယ်တဲ့ဒီနော် UKPDS study ဆိုလို့ရှိရင် A1C 1% တက်တိုင်း heart failure risk က 16% ပိုများတယ်လို့ပြောပါတယ်အော် diabetes မှာဖြစ်တဲ့ heart failure မှာနှစ်မျိုးရှိပါတယ် EF preserve နဲ့ reduce EF နဲ့ဆိုနှစ်မျိုးရှိပါတယ်ဒီမှာ preserve EF ကပို့ပြီးတော့ diabetes မှာအဖြစ်များတာကိုလည်းတွေ့ရပါတယ်အဲ့တော့ဒီပုံလေးကိုကြည့်လိုက်လို့ရှိရင် diabetes မရှိတဲ့เนาะ red line ပေါ့ red line နဲ့ရှင်လို့ရှိရင် diabetes ရှိတဲ့ blue line ပေါ့เนาะ ejection fraction reduce နဲ့ preserve နဲ့ diarrhea outcomes က diabetes မရှိတဲ့သူတွေဆိုရင်ရှိတဲ့သူကပို့ပြီးတော့ cardiovascular death တွေ heart failure hospitalization တွေပိုများစီတာကိုတွေ့ရပါတယ်ဒီထဲမှာမှနော် reduce ef နဲ့ preserve ef နဲ့ရှင်လို့ရှင်တော့ preserve ef heart failure က prognosis ပိုကောင်းပါတယ်အဲရှင်းမှာပြောခဲ့တာကတော့ diabetes မှာ heart failure ကပိုဖြစ်တယ်ပိုဆိုးတယ်ဆိုတော့ heart failure ဖြစ်ရင်ရော diabetes ပိုဖြစ်မှာလားဆိုတော့ study ကိုကြည့်လိုက်တော့ heart failure ဖြစ်ရင်လည်းပိုဖြစ်ပါတယ်တဲ့ heart failure ဒါ general population မှာလုပ်ထားတဲ့ study ကိုကြည့်လိုက်လို့ရှင် heart failure မရှိတဲ့သူတွေဆိုင်ရှိတဲ့သူတွေက type 2 diabetes prevalence ပိုပြီးတော့များတာကိုဒီမှာတွေ့ရပါတယ်ဘာလို့များလဲဆိုတော့တဲ့ diabetes and heart failure ကတကယ်တော့တစ်ခုကိုတစ်ခုပိုဆိုးစီပိုဖြစ်စီတာပါတဲ့ဒါကို bidirectional relationship လို့ခေါ်ပါတယ် heart failure မှာဘာလို့ diabetes ပိုဖြစ်ရလဲဆိုရင်တော့အဓိကကတော့ heart failure မှာသုံးတဲ့ဆေးတွေ diuretics တွေ beta blocker တွေက metabolic effect တွေရှိတယ် diabetes ကိုပိုဆိုးစီတယ်ပိုဖြစ်စီတယ်ဒီပြင်ကို pancreas နဲ့ liver ကလည်း heart failure ရဲ့နောက်ဆက်တွဲ hypoperfusion တွေ congestion တွေကြောင့်မလို့ dysfunction ရမယ်ပြီးရင် heart failure မှာကတိတဲ့အတိုင်းပဲ sympathetic activity ကများနေမယ် cardiac imaging level တွေကများနေတော့glycemic တွေကိုပို့ပြီးတော့တက်စီပါတယ်ပြီးရင် heart failure သမားတွေက physical activity ကပိုနည်းသွားတာဖြစ်တဲ့ကြောင့်မလို့ diabetes ကိုပိုဖြစ်ပိုဆိုးစေတာဖြစ်ပါတယ်အဲ diabetes က heart failure ကိုပိုဖြစ်စေတာတော့ရှေ့မှာပြောခဲ့တဲ့အတိုင်းပါပဲအဲ့တော့ရှေ့မှာပြောလို့ပဲ heart failure က diabetes ပိုဖြစ်စေတယ်ဆိုတော့ဘယ်ပေါ်ပိုအဓိကပိုမူတည်လဲဆိုတော့ diuretics ရဲ့ dose ပေါ်မူတည်ပါတယ်တဲ့နော် diuretics မှာ loop diuretics ဒီ study မှာကြည့်လိုက်လို့ရှင် 40 ပေးတဲ့သူနဲ့ 160 ပေးတဲ့သူဆို 160 ပေးတဲ့သူတွေမှာ diabetes proportion ကပိုပြီးတော့များပါတယ်ဒီလိုဒါမျိုးပို့ဖြစ်တာလေတဲ့ diuretic မှာ ECI နဲ့တွဲပြီးတာ ARB တွေတွဲပြီးတာ ਨੇ မဆိုင်ဘူးတဲ့တွဲပြီးပြီးမပြီးပြီး diabetes ကတော့ပို့ပြီးတော့ဖြစ်တာပါပဲတဲ့တွဲပြီးရင်တော့အနည်းငယ်တက်တာပါလေဒါကြောင့် heart failure မှာ diabetes ကလည်းပို့ဖြစ်တယ် heart failure 10ယောက်ရှိလို့ရှိရင်3ယောက်က diabetes ရှိနေတာဖြစ်ပါတယ်အဲ့တော့ heart failure ကို treatment ပေးရင်လည်း diabetes ပို့ဆိုးတယ် diabetes ကို treatment ပေးရင်လည်း heart failure ပို့ဆိုးနိုင်တယ်ဘယ်လိုအဖြစ်လဲဆိုရင်တော့ diabetes မှာသုံးတဲ့အဓိကဆေးပေါ်မူတည်တာပေါ့နော် TZD ကအဒီမာတွေရတော့ heart failure ပိုဆိုးနိုင်တယ်။နောက်ဆာဖနန်ယူရီယာတို့ insulin တို့သုံးရင်းနဲ့ hypoglycemia ရသွားရင် heart failure outcome တွေပိုပြီးတော့ဆိုးသွားနိုင်တယ်။ဒီကြားထဲမှာမှ renal failure လို့မျိုးနဲ့တွဲလာပြီဆိုရင်တော့ heart failure မှာအဓိကသုံးရတဲ့ဆေးဖြစ်တဲ့ ACI and ARB တွေက dose ကို maximum တိုးလို့မရဘူး။နောက် OAD မှာလည်းရွေးချယ်မှုမှာ renal failure ရှိလာလို့ရှိရင်ကျွန်တော်တို့ limitation တွေရှိလာမှာဖြစ်ပါတယ်။ဆေးအကုန်သုံးလို့မရတော့ဘူးပေါ့။ဒါကြောင့် heart failure ဒီ type 2 diabetes မရှိရင် median survival၄နှစ်ခွဲလောက်ရှိတယ်ဆိုပေမဲ့ diabetes နဲ့တွဲလာပြီဆိုလို့ရှိရင်တော့เนาะတစ်နှစ်လောက်နေပြီးတော့၃နှစ်ခွဲလောက်ပဲရှိသေးတာဖြစ်ပါတယ်ကျွန်တော်အခုပြောသွားတာကတော့ diabetes and heart failure ရဲ့ impact နဲ့သူတို့နှစ်ခုရဲ့အပြန်အလှန်တက်ရောက်မှုပဲဖြစ်ပါတယ်အဲ့တော့ကိုရှိကိုကျွန်တော်တို့ရှိကို patient တွေက diabetes and heart failure နဲ့လာခဲ့ရင်ရော diabetes ဘယ်လို manage လုပ်ကြမလဲပေါ့အရင်ဆုံး A1C ဘယ်လောက်ကိုထားကြမလဲ
A1C ဘယ်လောက်ထားမလဲဆိုတော့ရှေ့မှာလဲကျွန်တော်တင်ပြခဲ့တယ်ပေါ့နော် A1C 1% တက်တိုင်း heart failure risk က 16% များတယ်တူနည်း၎င်းမဲ့ A1C ကိုကျွန်တော် 1% ပြန်ချလိုက်လို့ရှိရင် heart failure risk က 16% ပြန်နေစီမှာဖြစ်ပါတယ်ဒါလို့ပြောတော့ A1C ကိုနည်းလီကောင်းနေလားဆိုတော့နည်းလီကောင်းနေတော့မဟုတ်ပါဘူးတဲ့ A1C ကိုနည်းရင် intensively ချရင်ကောင်းတယ်ဆိုတာက microvascular complication တွေပဲသိကြတာပါတဲ့ heart failure ပါဝင် macrovascular complication တွေကတော့ result တွေက stay mix ဖြစ်နေသေးပါပဲတဲ့เนาะအကောက်လူမျိုး study မှာဆိုရင် cardiovascular risk တွေပိုတောင်တက်သွားတာကိုတွေ့ရတယ်တဲ့ဒါဘာလို့ဖြစ်ရလဲဆိုတော့ကျွန်တော်တို့က hypoglycemia ဆိုတဲ့เนาะဘေးထွက်ဆိုးကျိုးက intensive glucose ကိုထိန်းလေလေ hypoglycemia ရလေလေဖြစ်တယ်ဒီလို hypoglycemia ကလည်း study လို့ပြန်ကြည့်ရင်အကုန်လုံးမှာ cardiovascular risk ကိုပိုတက်စေတယ်ဒီ systematic review တစ်ခုမှာဆိုရင် cardiovascular death ကို2ဆလောက်တောင် hypoglycemia တက်စေတာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ရဲ့ patient တွေ A1C target ထားတဲ့အခါမှာနည်းလေကောင်းလေမဟုတ်တော့ဘူး individual target ပဲထားဖို့အရေးကြီးပါတယ်ဘယ်ဘောမူတည်မလဲဆိုရင်တော့ကို patient ရဲ့နော် clinical status တွေသူတို့ကိုယ့်ကိုဘယ်လောက် manage လုပ်နိုင်လဲကို social support ဘယ်လောက်ရှိသလဲ hypoglycemia risk ဘယ်လောက်ရှိလဲဒီလိုဘောမူတည်ပြီးတော့ပဲဆုံးဖြတ်သွားမှာဖြစ်တယ်ဥပမာအနေနဲ့ဆိုရင်တော့ A1C ကိုနော် 7 အောက်ကိုဘယ်လိုလူတွေထားမလဲဆိုရင်တော့အသက်ကလည်းငယ်သေးတယ် heart failure symptom တွေလည်းမရှိသိပ်မဆိုးသေးဘူးမရှိသေးဘူး comorbidity complication တွေလည်းမရှိဘူး hypoglycemia risk လည်းနည်းတယ်ဆိုရင်တော့ A1C 9အောက်ရောက်လာအောင်ထားလို့ရတယ်မဟုတ်ဘူးကိုယ့်ရဲ့ patient ကအသက်နည်းနည်းရလာပြီ symptom ပေါ်လာပြီဒါမှမဟုတ် unstable ဘက်ကိုကတ်လာပြီ complication တွေ comorbidity တွေရှိလာပြီးတော့ hypoglycemia risk တွေရှိတယ်ဖြစ်ဖူးတယ်ဆိုရင်တော့7 to 8လောက်ကိုထားသင့်ပါတယ်ဒီလိုမှမဟုတ်ဘူး very limited life expectancy ဖြစ်သွားပြီ unstable renal disease ဆိုเนาะ unstable heart failure လို့ဖြစ်သွားပြီးကင်ဆာလိုဟာမျိုးရှိခဲ့ရင်တော့ A1C က8 to 8.5 ထားလဲဒါ reasonable ဖြစ်တယ်လို့ဆိုပါတယ်ဒါကတော့ diabetes နဲ့ heart failure နဲ့တွဲတဲ့ patient တွေမှာထားသင့်တဲ့ individualizedA1C target တွေဖြစ်ပါတယ်ပြီးတော့ကျွန်တော်တို့เนาะ diabetes ကုဖို့အတွက်က OED ဘယ်လိုရွေးကြမှာလဲပေါ့ဘယ်လိုရွေးကြမှာလဲဆိုရင်တော့အခုနောက်ဆုံးလောလောလတ်ပြီးခဲ့လာမှာထွက်ထားတဲ့ ADA 2021ကိုကြည့်ရင်တော့เนาะအခုရှိ diabetes patient တယောက်လာရင် unless contraindicated metformin နဲ့ lifestyle ပြီးရမယ်ပြီးရင်ကျွန်တော်အချက်၃ချက်ကိုကြည့်ပေးရမယ် heart failure အပါဝင်ပေါ့เนาะ ASCVD ရယ် CKD ရယ် heart failure ဒီလိုကြည့်တာကရင် A1C ကောင်းသလားမကောင်းသလားအရင် metformin တောက်နေလားတောက်မနေလားပေါ့မမှုတည်ဘူးအဲဆိုလိုတာကတော့ကိုယ့်ရှူ diabetes လာရင်ဒီ၃ချက်ကိုလူတိုင်းကိုကြည့်ရအောင်အ ASCVD ကြည့်မယ်ဒါမှမဟုတ်သူ high risk တွေရှိမယ်ရှိမလားကြည့်မယ်ပေါ့ရှိခဲ့လို့ရှိရင်တော့ GLP-1 ဒါမှမဟုတ် SGLT2 တစ်ခုခု၍အဲပြီးတော့မှဒါမှ A1C control မရရင်ကျန်တဲ့အစီအစဉ်ပေါင်းပေါ့အဲလို CKD ရှိရင်ရော CKD ရှိရင်ရောဆိုတဲ့ albuminuria ရှိရင် SGLT2 ဦးစားပေးရွေးမယ် albuminuria မရှိဘူးဆိုလို့ရှိရင်လည်း SGLT2 ရော GLP-1 ကိုရွေးမယ်အဲကျွန်တော်တို့သိကျင်တဲ့ heart failure ရှိရော heart failure ရှိလို့ရှိရင်လည်း SGLT2 ကိုပဲဦးစားပေးပြပါလို့ပြောပါတယ်။ဒါကြောင့်ကျွန်တော်တို့သုံးသပ်မယ်ဆိုရင်တော့ကိုရှိုဒိုင်ယာဘီတစ် heart failure နဲ့လာလို့ရှိရင်တော့နော်ပထမဦးစားပေးရတော့ metformin plus SGLT2 ပဲဖြစ်ရမှာဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့သုံးနေတဲ့ anti diabetic medication တွေကိုတစ်ချက်ပြန်ကြည့်ရင် metformin ဒီ heart failure patient တွေမှာ short term or long term or prognosis ကိုကောင်းစေတယ် mortality ကိုလည်းကျစေတယ်။ study လို့ကြည့်မယ်ဆိုရင်လည်းတခြား sulfonylurea တို့ insulin တို့နဲ့ရှိရင်diabetes ကြောင့်ဖြစ်တဲ့ death ကို 42% လောက်ရောစေတယ် 1 year mortality ဆိုလဲ significantly နည်းတယ်နောက် heart failure မဖြစ်သေးတဲ့သူတွေမှာလည်းဖြစ်လာတာကို prevent လုပ်ပြီးတော့ဖြစ်ပြီးသားသူတွေမှာလည်းနောက်တစ်ချိန်ဆေးရုံတက်တာကိုကာကွယ်ပေးတယ်ဒီ study ရဆိုလို့ရှိရင်လည်း mortality ကို 24% လောက် relative risk ကို metformin က short ပေးတယ်ဒါကြောင့်မလို့ကျွန်တော်တို့ဒီ2009နောက်ပိုင်းမှာအရင်တုန်းကဆိုရင် metformin က heart failure မှာ contraindicated ပေါ့နော်အဲ့ဒီနောက်ပိုင်း2009မှာ contraindication ဆိုတဲ့နေရာနေပြီးတော့ဖယ်ပေးလိုက်တယ် FDA ကနော်အဲ့တော့ acute heart failure congestic နော်အရန်ဆိုးရီမတုံးပြီမဲ့ stable heart failure တွေမှာ metformin ကဦးစားပေးနေတဲ့သုံးခိုင်းလာပါတယ်ပြီးနောက်တစ်ခုကတော့ DPP-4 ပေါ့ DPP-4 နဲ့ရှိရင်အရင်ဆုံးထွက်တဲ့ saver TIM မှာတော့ success clipping က heart failure ကိုပိုဆိုးစေတယ်ဒါပေမဲ့နောက်ပိုင်းထွက်လာတဲ့ study တွေနောက်ပိုင်းထွက်လာတဲ့ agent တွေကတော့ heart failure ကိုပိုဆိုးစေတာမတွေ့ရပါဘူးဒီမှာတစ်ချက်ကြည့်မယ်ဆိုရင်ဒီ saver TIM မှာကျွန်တော်တို့ဟို heart failure risk ကိုပိုဆိုးစေတယ်ဒါပေမဲ့ကျန်တဲ့ allo clipping sitter clipping linear clipping ဒါတွေကတော့နော် p value က significant မဖြစ်ဘူးအဲကျွန်တော် heart failure risk ကိုပိုမဆိုးစေတဲ့အတွက်ကြောင့်မလို့သုံးမယ်ဆိုလေတခြားเนาะ success clinic မဟုတ်တဲ့ DPP-4 တွေသုံးကြည့်လို့တော့ရတယ်ပြီးရင်တော့ TZD TZD ကတော့ရေပိုအားဖြင့်ပြောရင် heart failure မှာတော့မကောင်းတဲ့ဘက်ကိုများတယ်သူ result တွေကလည်း conflicting ဖြစ်တယ်เนาะ bioglitter zone ဆိုရင်သူ proactive နဲ့ iris trial တွေမှာတော့ကောင်းတယ် myocardial infarct stroke တွေ death တွေကိုညော့တယ်ဆိုပေမဲ့เนาะ rosiglitter zone ကိုလုပ်တဲ့ meta analysis မှာတော့ myocardial infarct ကိုပိုဆိုးစေပါတယ်ဘယ်လိုပဲပြောပြောသူတို့ class တစ်ခုလုံးက side effect ကတော့ fluid retention နဲ့ weight gain တွေရစီတော့နော် heart failure NYC 3 to 4 room မှာတော့မသုံးပါဘူးဒါကတော့ဒီ particular zone ပဲဖြစ်ဖြစ် rosiglitter zone ပဲဖြစ်ဖြစ် congestive heart failure ကိုပို့ပြီးတော့စိုးရတဲ့အချက်စိုးစီတဲ့အချက်တွေဖြစ်ပါတယ်ဒါပြထားတာပါ
တော့အဲနောက်တစ်ခုကတော့ဆာဖိုနိုင်းယူရီးယားပေါ့နော်ဆာဖိုနိုင်းယူရီးယားနဲ့ပတ်သက်လို့ရှိရင်တော့အရင်တုန်းကတော့ mortality ပိုဆိုးမယ်လို့ထင်ခဲ့တယ်အဲတကယ်တမ်းပြန်လေ့လာကြည့်တော့လေဆာဖိုနိုင်းယူရီးယားက cardiovascular safety trial ရဲ့တိပဝါလောက်ထားတာမရှိဘူး heart failure နဲ့လည်းတိပဝါလောက်ထားတာမရှိဘူးmeta analysis တစ်ခုမှာတော့ metformin ထပ်ပို့ပြီးတော့ cardiovascular risk မတက်စေဘူးလို့တော့တွေ့တယ်ဒါပေမဲ့ retrospective cohort study မှာတော့เนาะ cardiovascular risk က metformin တို့ DB4 တဲ့ဆိုင်တော့ပို့ပြီးတော့တက်နိုင်တယ်လို့လည်းတွေ့ပြန်တယ်အဲ့တော့ဒါလည်းအဲ့ထဲက meta analysis တစ်ခုကိုဆွဲထုတ်ကြည့်တာပေါ့เนาะဒီမှာတော့เนาะ observational study 20လောက်ကိုကြည့်လိုက်တော့ saponin urea ကတဲ့เนาะ cardiovascular risk ကို may increase ဆိုတော့တက်နိုင်ခြေရှိတယ်လို့ပြောတယ်ပေါ့เนาะဒါပေမဲ့နောက်ပိုင်းကျွန်တော်တို့တေချာပြန်ပြီးတော့ meta analysis လုပ်ကြည့်တဲ့အခါတော့ saponin urea တိုင်းတော့မဟုတ်ဘူးတဲ့ကျွန်တော်ဒီလို cardiovascular risk များစီဆိုတာ first generation နေများစီတာတဲ့ second generation နေကတော့ all cause mortality ရပဲဖြစ်ဖြစ်เนาะ cardiovascular related mortality ရပဲဖြစ်ဖြစ် second generation နေကတော့ risk ကိုပိုမများစီဘူးလို့ဆိုပါတယ်ဒါကြောင့်သုံးမယ်ဆိုရင်တော့ second generation ကျွန်တော်တို့ saponin urea တွေ heart failure မှာသုံးကြည့်လို့ရတယ်အဲ insulin နဲ့ပတ်သက်ရင်လည်းအရင်တုန်းကတော့ကျွန်တော် heart failure risk နဲ့ association များရှိတယ်လို့ကျွန်တော်တို့တွေ့ရှိတာမျိုးတွေရှိတယ် observational study မှာဒါပေမဲ့နောက်ပိုင်းထွက်လာတဲ့ devote လို့ပြောကျွန်တော် long acting ပေါ့နော် diglutide တို့အတွက်ကိုစမ်းတဲ့ COPD study မှာတော့ပို့ပြီးတော့ heart failure ကိုပိုဆိုးတာမတွေ့ရတဲ့ကြောင့်မလို့ကျွန်တော်တို့လိုအပ်မယ်ဆိုရင်သုံးလို့ရပါတယ်နောက်တစ်ခုကတော့ GLP-1 ပေါ့ GLP-1 ကတော့ heart failure drug ဆိုရင်ကောင်းတဲ့ဘက်မှာရှိတယ် heart failure ပိုမဆိုးသေးဘူး hospitalization ကိုလည်းပိုမများသေးဘူးအဲ meta analysis တွေမှာဆိုရင်တော့ EF ကိုတောင်မှပို့ပြီးတော့နော် modest improvement ရှိတယ်လို့ပြောတဲ့ကြောင့်သူလည်းသုံးလို့ရပါတယ်ဒီနောက်ဆုံးကတော့ကျွန်တော်တို့သုံးပုံသုံးသင့်အကောင်းဆုံးလို့ယူဆနေတဲ့ SGLT2 ပေါ့ဘာလို့ဒီလိုမျိုးယူဆလဲဆိုရင်တော့เนาะ SGLT2 ကအခုလောတဲ့သုံးမျိုးအနာမည်ကြီးတာသုံးမျိုးပေါ့เนาะ Empagliflozin, Canagliflozin, Dapagliflozin ပေါ့ဒီသုံးမျိုးလုံးရဲ့အထင်ကရ CVOD study သုံးခုစလုံးမှာ heart failure ရဲ့ hospitalization ကိုတိတိတသား significantly ကိုကျစေတာကိုတွေ့ရတယ်เนาะအဲ့လိုတွေ့ရတော့ဒါကတော့တစ်ခုချင်းစီမှာပေါ့เนาะ heart failure hospitalization လည်းကျတယ် cardiovascular death လည်းကျတယ်သုံးခုစလုံးမှာ study သုံးခုလုံးမှာကျတယ်အဲ့တော့သုံးစလုံးမှာကြာတော့သုံးစလုံးကိုခြုံပြီးတော့ meta analysis ပြန်လုပ်ကြည့်တယ်ပေါ့နော် heart failure နဲ့ပတ်သက်ပြီးတော့ CVD death နဲ့ပတ်သက်ပြီးတော့တခုချင်းစီမဟုတ်ပဲねဒီလိုပြန်လုပ်တော့လေ heart failure ရောနော် CVD death ကိုရောကြာစီတာကိုတွေ့ရတယ်အဲ့2019မှာဒီလိုပဲ canagliflozin ရဲ့အထင်ကရ study ပေါ့နော် diabetic kidney disease ကိုမှာစမ်းတဲ့ study credence ဆိုတာထွက်လာတော့လေအဲ့ study 4ခုပေါင်းပြီးတော့ထပ်ပြီး meta analysis ထပ်လုပ်တော့လေထပ်ပြီး heart failure ကိုရော့စေလုံးမဲ့ဆိုတော့တွေ့ရတယ်ဒါကြောင့် SGLT2 ကနော်ဒီ heart failure နဲ့ပတ်သက်ရင်တော့ဟိုအကျိုးရှိဆုံးဆိုတာသိကြလာတယ်ပေါ့နော် benefit ရှိတယ်ဆိုတာသိကြလာတယ်ဒါဘာလို့ဒီလိုရှိစီတာလဲဆိုတော့ပြန်ကြည့်တော့ cardiovascular ပုံမှာ SGLT2 ရဲ့ effect တွေက systemic လဲသွားတယ် direct လဲသွားတယ်အဲ့တော့ဒီလို systemic effect တွေ direct effect တွေကြောင့်မလို့ cardiac မှာ structure ဘိုင်းရော function ဘိုင်းရောသူက protection effect တွေရတယ်အဲ့တော့ဒါကြောင့်မလို့ SGLT2 က heart failure မှာကောင်းတယ်ပေါ့နော်အဲ့တော့တစ်ဖက်ကပြန်ဆင်းလာတာကဒီလိုကောင်းနေတဲ့ effect တွေက diabetes ရှိမှပဲကောင်းတာလားdiabetes မရှိတဲ့သူတွေမှာရောကောင်းသလားဆိုပြီးတော့ပါထွက်လာစဉ်းစားလာကြတယ်ပေါ့နော်အဲ့တော့သူ effect တွေကိုကြည့်လိုက်တော့လေ non glucose control နဲ့လည်းမဆိုင်ဘူးသူရားစီရဲ့အကျိုးကျေးဇူးတွေ mechanical effect တွေอ่ะဒါကြောင့်မလို့ကျွန်တော်တို့က diabetes မရှိတဲ့သူ heart failure တွေမှာရော SGLT2 ကအသုံးတည်မလားဆိုပြီးတော့ trial တွေလုပ်ကြတယ်အဲနာမည်ကြီးကတော့ DAPA-HF တို့နော်မကြသေးကထွက်တာ Emperor Reduce တို့ဒါတွေထွက်လာတော့လေညော်မန်းထားတယ်လို့ပဲ diabetes မရှိလဲသူက heart failure ကိုပိုကောင်းစေတယ်လို့ထွက်လာတယ်ဒါကြောင့် US FDA ကလည်း approve လုပ်တော့ဒါတွေနောက်ဆက်တွဲအနေနဲ့ဘာလို့ဖြစ်လာလဲဆိုရင်တော့เนาะကျွန်တော်တို့2019 ACC heart failure guideline ကိုဒီ2021မကြာသေးခင်ကပဲเนาะ expert consensus ဆိုပြီးတော့ထွက်လာတယ်။ထွက်လာတဲ့ guideline ကကြည့်လိုက်မယ်ဆိုရင်เนาะတိထားတဲ့အတိုင်းပဲ heart failure မှာအရင်ဆုံးအနေနဲ့တော့ ARNI ACI ARB နဲ့ beta blocker ပေါ့။နောက် loading diuretic ပေါ့เนาะဒီ3ခုပေးမယ်။ပေးပြီးရင်နောက်တွဲလို့ရတဲ့ patient ရဲ့ condition ပေါ်မူတည်ပြီးတွဲလို့ရတဲ့ medication 5မျိုးထဲမှာ SGLT2 ဒီเนาะဒီ aldosterone ပေါ့ MRA တို့เนาะ evalbradine တို့ ਨੇ ဒန်းတူအဆင့်တနေရာကိုရောက်လာပြီးတော့EGFR ကောင်းနေဆိုလို့ရှိရင် NYHA 2နဲ့4ဆိုရင်ထည့်ပေးပါဆိုပြီးတော့ထည့်သွင်းရတဲ့အထင်ကိုရောက်လာတာကိုတွေ့ရပါတယ်။ဒီပြင် SGLT2 ရဲ့တခြားကောင်းတဲ့ effect တွေကတော့ systolic blood pressure ကိုလည်းကျစေတယ်။ကျတာကဆေးသုံးမျိုးသုံးကျတာ။ဒါပါရောအန်ပါရောကာနာရောကျတယ်။ body weight ကိုလည်းကျစေတယ်။ဘာလို့လဲ glycogenuria မှာတစ်ဆင့် negative energy balance ရပြီးသုံးလုံးကျ။အဲ့တော့ခြုံကြည့်လို့ရှိရင်တော့သုံးလုံးပြန်ကြည့်ရင်တော့ A1C ရတော့လကောင်း fasting plasma glucose ရတော့လကောင်း body weight ရတော့လကောင်း systolic blood pressure ရတော့လကောင်းကနာတော့အနည်းငယ်ပို့ပြီးတော့เนาะဟိုကြစီတာကိုတွေ့ရတယ်ပေါ့အဲ့တော့เนาะကနာဂလီဖောဆင်ပဲတော့ပေးလိုက်တယ်ဆိုလို့ရှိရင်ဘယ်လို effect ဒီကိုပေးရှာမှာရနိုင်လဲလို့ပြောလင့်ထားလို့ရတယ်ဆိုရင်တော့ရေပိုအားဖြင့်တော့ A1C ဆို 1% လောက်ကြမယ် body weight ကိုလည်း 5 to 10 pound လောက်ကြမယ်အမှပိုကောင်းတာကြာရင်သူက fat mass ကိုပိုကြတယ်2%လောက်ကြတယ်ပေါ့เนาะ lean mass ကိုနည်းနည်းပဲကြတယ် systolic blood pressure ကြမယ် urine albumin urea ကြမယ်HCL ကိုတက်စီတယ်ဒါကောင်းတဲ့ဖက်ပေါ့ဒီမှာမပါဝါတာတော့ LDL ကိုလည်းသူကတက်တယ်ဒါကတော့မကောင်းဘူးပေါ့နော် LDL ကိုလည်း 5% တက်တယ်ဒ
damage to Asia put at a ratio chala and all idea Asia ratio or chadwari lupiobare hypoglycemia risk are internet you damage to 3 times or saponine urea insulin or drape in or 3 times now go are urea acidic chassis level no at all a canagli fals in epatine but I'm not thinking about no canvas study twalaro throw by to a lutheran CBOD study ma lutheran pirine no daddy jare ESRD jare heart failure hospitalization a jare Tima Tilia Badotiles no amputation risk letters or Twatir. Rada to FDA, Blabok one in Palare, no Chalopia Nines Raw, Peter Sawin in Eleku, Duna, Uma Big and Three Tabo to Alarabo. Timed in the towns of Uma, Tabri can eat disease over a Tigat Hare, steady Twalarabo, no, who lay down Jonas Sanes. Twalare Camaro, to know she map yoga amputation, a fracture risk, and Mamiara out here. Rob Piami don't that ever, no, she are canvas steady don't want Palu Miarale. No amputation palumialezo, Pianjida Hadaro, Babetotilesro, General Canagli Fausen Pere Usurima, Genea amputation history, Pumiare, Perfect Arteria disease, Pumiare, Perfect Neuropathy, Pumiare, Tarijumpsin, I never. Tarijum Mahole, Miara, Pine Chance, where Pilime, significant machine I'm so pure, Pian Clean loaded with USFDA, the blood box will be and be your pupil like the one, pupil down to Roninele, Lorose, Canagli Fausen Thomas, we know. No amputation mea. Greeks me, yeah, me, other as Ramu, yeah, ye, general say Guzaro, Maluro. Tajang, ESC, Natan Sako Gailema, general diabetes, half failure, drago, diabetes treatment, Peter, so in order, now as yet, do our general Prama Uzabi, Pima, so in, hospitalization with Yosime, my formula, she might be other way, mortality, Yosia, EGF, don't they join up, Piba Lupiore, Dama control me, I do so in order, neutral effects, she do, don't that hire GFB1 or TB4, don't know Yabare. So, now, Tamamia, the Usuino, insulin, let Donian don't know Yavare. Lame, General DB4 Donia Hama, Sasaglitin or Mapiau, now desert European, I have Filama, the Rocomam Loba, Mapizi Jamaugono. Taja, General Rusio, Dabri patient Yau, half Filiane, Lare, solution, General Babimle, Pramazo, Maformi, as yet you do in the Kua Pau Pame. A Dama AB once he control Mia, the Usuino, Shima Bioga Lube, Sasaglitin Mode DB4, Damo, 10-9, 2-9, so no GFP1. Dama control me, I know, second generation, Safunan Uria Domo, insulin, Donina, Pibai. No, diabetes, they have filia, so we may, no, diabetes at Tosaro, Pane, Dredre, glycemic control, Gunabra, Kulam Hodogo, no, general blood pressure control, lipid control, no, smoking sensation, lifestyle, no, weight loss, weight control, Riva, general Madi Factoria, Abduce, Duama, Pibai. No, Dado, Genoa, or Nasong Slibon, no, take home Massy Slibe, Pibai, no, Yambio, no. Type 2 diabetes and heart failure, worldwide impact, impotent, chibare. Now, no, through the life expectancy, quality of life, no, adoli yozida, chipre. Being diabetes and heart failure, rale, a piano, pobido, pisse, pobi, sozi, no, yoga and hoop, chibido, through naku, dilumu, to do chidabi solution, and prognosigati, the la, pobi, soda, chide. Aguna by ma, no diabetes and patalo, CVD study, twalabina by ma, management ma, papiaunales, or yalo, A1C, no glycemic control, kongi. ပြောဆိုတာမျိုးမဟုတ်တော့ဘဲနဲ့ကာဒီယိုဗက်စကူလာဘနီဖစ်ရှိတဲ့ဆေးတွေကိုပြောင်းသုံးတဲ့ထရန်ကိုပြောင်းလာတာလေတတိပြုရမှာဖြစ်ပါတယ်ဒါကြောင့်အချုပ်အားဖြင့်မက်ဆေ့ပေးရမယ်ဆိုရင်တော့တိုက်တူးဒါဘီဇန်ဟတ်ဖီလာကြောင့်ကိုယ့်ရှိကိုလာမယ်ဆိုရင်တော့အစီအဒီတူးဒီကျွန်တော်ဖတ်စ်ရိုက်အော့ဖ်နော်အိုအေဒီအာဖတာမက်ဖော်မင်ဖြစ်တဲ့မှာလေလို့ကျွန်တော်ဒီညနေ့သုံးသပ်ပြော
ဲဒီ diabetes နဲ့ heart failure ရဲ့သူတို့နှစ်ခုရဲ့ relation ပေါ့နော်ဒီနှစ်ခုဒီ bidirectional diabetes တွေမှာလည်းနော် diabetes တွေမှာ heart failure ဒီဘယ်လောက် common ဖြစ်တယ်ဘာတွေကြောင့်ဘယ်လို pathophysiological effects တွေကြောင့်သူကဖြစ်လာတယ် mechanism တွေပေါ့နော် cellular level မှာ not necessarily ဒီလို coronary heart events attack ရှိပြီးမှမဟုတ်ပဲ ischemic heart မဟုတ်ပဲねသူရဲ့ myocardium မှာ mitochondrial changesmetabolic changes လေးရောက်ကြောင်း diabetic cardiomyopathy ဆိုတာဖြစ်လာရဲဆိုတဲ့ဟာလေးကိုလေ mechanism လေးနဲ့ဆရာပြပြသွားတယ်ပြီးလို့ရှိရင်ဒီ heart failure ကြောင့်တုံးတဲ့ဆေးတွေသူ heart failure ရဲ့ pathophysiology ရဲ့ changes တွေဒီ hormonal changes တွေကြောင့်ကျမတို့မှာ diabetes ကိုလည်းပို့ပြီးတော့ဆိုးစေတယ်သူတို့နှစ်ခုရဲ့ bidirectional relationship လည်းပြောရတယ်ပြီးလို့ရှိရင်ဆေးတွေပေါ့နော်ဆေးတွေရဲ့ဟာတွေကိုဒီပေါ်တစ်ခုချင်းရဲ့ဒီ heart failure နဲ့ relation ကျမတို့ရဲ့ဒီအစင်းစင်တော့ကျမတို့ရဲ့ဒီ anti diabetic drugs တွေဒါတွေဟာ heart failure မှာဘယ်လို effect ရှိလဲဆိုတာလည်းဆရာပြပြသွားတယ်ဒီနောက်ဆုံးတော့ကျမတို့ရဲ့ zalite ကြီးပေါ့နော်ဒီအစ်စ်ပေါ်လာတဲ့ SGLT2 inhibitor ဒီ evidence တွေနဲ့
heart failure ပေါ်မှာဘယ်လိုမျိုး benefit တွေရှိတယ် risk reduction တွေဘယ်လိုရှိတယ်ဆိုတဲ့ဟာလေးကိုဆရာပြပြသွားတယ်เนาะဒီ SGLT2 inhibitor ဆိုတကယ်ဖတ်ကြည့်လို့ရှိရင်သူကစိတ်ဝင်စားစရာကောင်းပါတယ်เนาะသူ့ရဲ့ effect ကဒီ renal ရ glycosuria ဖြစ်စေပြီးရော urine မှာဒီ sugar ကိုချပြီးတော့ဒီ glucose ကို short ချပြီးတော့ကျမတို့ကကြံတဲ့ဆေးရည်လိုပဲ glucose short ချလေးလို့သူ့ရဲ့ဒီဘက်က cardiac ပေါ်မှာ effect ကြီးကောင်းတာလားပေါ့เนาะနောက်ပြောပါအောင်မယ်ဆရာမတော်ရဲ့အောင်လေသူ့ရဲ့ကောင်းကျိုးတွေပြောပါအောင်မယ်မဟုတ်ဘဲနဲ့เนาะသူ့ရဲ့ molecular level မှာဒီဆို heart failure ဖြစ်တဲ့ဆရာပြောတဲ့ mitochondria မှာ changes တွေ oxidative changes တွေဒါတွေပေါ်မှာသူ့ရဲ့ effect တွေရှိနေတယ်เนาะ metabolic changes တွေကိုသူကသွားပြီးဖြစ်စေတာ inflammation fibrosis ဒီလိုဟာတွေပဲသူက short ချပေးတယ်ဆိုတာကို molecular basic science နဲ့လေ့လာပြီးတော့เนาะကြည့်ထားတယ်အဲ့တော့ဒါလေးတွေကိုလည်းဆရာပြောပြသွားတယ်เนาะအဲ့တော့ဘလို့ choice လေးကြကောင်းမလဲအရေးကြီးတာကတော့ကျမတို့ကနေ guideline တွေမှာဆိုလို့ရှင်သူ့ရဲ့ rule ကရှေ့တက်လာတယ်ဒါပေမဲ့လို့ကျမတို့ဒီအမြဲတမ်း individualize ဆိုတဲ့အတိုင်း cost တွေရတခြား comorbid တခြားပါရှိလဲဆိုတော့အမြဲတမ်းစဉ်းစားမှာဖြစ်ပါတယ်เนาะအဲ့တော့ဆရာအဲ့လိုပြည့်စုံပြပြပါတယ်ကျေးဇူးတင်ပါတယ်ရှေ့ဆက်လိုက်ပြီးရောဒီ interesting topic နဲ့ဒီ prescribing ပေါ့เนาะဒီ diabetes patient မှာ deep prescribing လုပ်ရလောက်အောင်ဘလို့အချက်ကြီးကြောင်းဒီဆရာမကြီးဒေါ်ရီအောင်เนาะ eminent speaker သူရဲ့ academic capability ရဲ့တည်တယ်ကျမတို့ MSN ကြီးရဲ့အခုလက်ရှိဥက္ကဋ္ဌတာဝန်လည်းထမ်းဆောင်နေပါတယ်မန္တလေးဟော်မုန်းနဲ့စီချိုဒေတာစီချိုဌာနမှာဆိုလို့ရှိရင်ပမောက္ခဌာနမှုနဲ့အထက်ပမာပြည်ရဲ့ဒီပြည်သူရဲ့စီချိုနဲ့ပတ်သက်တဲ့ကျမတို့ training နေ screening နေ diabetes food screening နေဒါတွေကိုတက်တက်ကြွကြွနဲ့လှုပ်ရှားနေပါတယ် international ကျမတို့ ESD virtual conference မှာဆိုလို့ရှိရင်လည်း speaker နေနဲ့ဆောင်ရွက်ခဲ့ပါသေးတယ် top ဒီပြောထားတာရှိပါတယ်အဲ့တော့ဆရာမကြီးကကျမတို့ကိုဒီ SGLT2 ရဲ့နောက်ထပ်ပေါ့ triple trophy လို့ပြောရအောင်သူ့ရဲ့ကောင်းကျိုးလေးတွေကိုကျမတို့ဘာတွေများဆက်ပြောမလဲနားဆင်ကြပါရှင် Professor Doyle Yang please Thank you Marcel for your very kind introduction I would like to share my slide အလုံးမဲမင်္ဂလာပါအကျွမ်းဒီနေ့ပြောမယ့်အကြောင်းအရာကိုတော့ primer for deep prescribing လို့မြည်ပေးထားပါတယ်ကျွမ်းပမာဆုံး case present လုပ်ချင်ပါတယ်63-year-old obese male diabetes clinic ကိုလာရဲပေါ့နော်သူရဲ့ medical problems တွေကတော့ type 2 diabetes for 11 years hypertension for 10 years heart failure diagnosed 2 years ago nephrotic range proteinuria plus creatinine level 1.4 milligram per deciliter, EGFR 53 ml per minute, so CKD stage 3A plus hyperuricemia. No, aro dilo luna myo a sia ro sia ma ro ye segan ni ma nei rain twei ni ja luna myo ba be. Aro past medical history a tu ye nephrotic range proteinuria decay di twe angiotensin receptor blocker pe ga de but it had to be discontinued because of the multiple episodes of hyperkalemia. And then he adhered to low potassium diet plus furosemide and K-Log, but his potassium remained more than 5 millimole per liter, and it precluded reintroduction of the RAS blockade. And his diabetes control was recently intensified with insulin because of poor control, and then he gained body weight. Expectedly, and more frequent episodes of hypoglycemia. And he also required up titration of furosemide because of the fluid retention precipitated by insulin in both lower limbs. The high dose of furosemide also precipitated a gouty attack in his right knee, for which he took a course of steroids and started on allopurinol. This persistent right knee joint pain made him severely limited of his mobility and ability to exercise. And at the same time, he felt overwhelmed and unhappy about the growing medication list. Daro, the very good example of the prescribing cascade. But not prescribing cascade, so if I'm not sure, I say a side effect, they fall out, say that they are, they can't tell that they are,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  prescribing cascade, look, no? Say, they are, they are,
ဒီ prescribing cascade ဒီစေးရီအများကြီးအများကြီးထက်ထက်တောင်းရတော့ polypharmacy ကိုဖြစ်စေတယ် polypharmacy ရဲ့ဆိုးကျိုးတွေတော့အလုံးအတီးပြီးသားဖြစ်မယ်အဲ့တော့ကျမတို့ရဲ့ diabetic kidney disease ပေါ့နော် CKD တွေမှာပြည့်တဲ့စေးရီအကြောင်းရင်းနောက်ယောဂအကြောင်းရင်းပြဿနာတွေကအများကြီးရှိတယ်ဒီ case မှာဆိုရင် proteinuria ရှိတယ်ARB ပေးလိုက်တယ် hyperkalemia ရတယ်တက်တောင်အောင်ဆိုပြီးတာဆိုင်တယ် loop diuretics တောက်ရတယ် kilog တောက်ရတယ်တခါဒီတာဆိုင်တွေကြောင့်မလို့ sugar control လေးပိုဆိုးလာတာပါတယ်เนาะ diuretics AR induce လို့လိုက်လို့ uric acid level ကြီးတက်လာတယ်အဲ့ခါမှာ insulin ထိုးရတယ် allopurinol ထပ်တောက်ရတယ် insulin ပေးတော့ hypoglycemia ရတယ် weight gain နေရတယ် salt and water retention နေရတယ်တခါ dietary restriction ကိုပို intensify လုပ်ရတယ် diuretics တွေပိုတော့ကိုတိုးတောက်ရတယ် CKD ကြောင့်လည်းအနီးမြား wasn't ဖြစ်လာတဲ့ခါကျတော့ iron supplement နေ erythropoietin နေနဲ့သူရဲ့ drug list ကြီးဟာရှင်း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 လာတော့တယ်ပေါ့နော်အဲ့တော့အဲ့လိုအခြေအနေမျိုးမှာကျမတို့ဒီ deep prescribing ကိုစဉ်းစားရမယ် deep prescribing ဆိုတဲ့ principle ကဘာလဲဆိုတော့လူနာရဲ့ health status ကို improve ဖြစ်ဖို့သို့မဟုတ်ဒီ serious side effect ကို reduce ဖြစ်ဖို့အတွက်စီးရီကိုဖြုတ်ပစ်တာ short ပစ်တာကို deep prescribing လို့ခေါ်တယ်နော်အလကားနေအဖြုတ်ပစ်တာမျိုးမဟုတ်ဘူးလူနာရဲ့ health status ကို improve ဖြစ်ဖို့အတွက်ရည်ရွယ်ပြီးတော့ဆေးလျှော့ခြင်းဆေးဖြုတ်ခြင်းကို deep prescribing လို့ခေါ်ရပေါ့နော်အဲ့ဒါရဲ့အကောင်းကျိုးကတော့ polypharmacy ကိုလျှော့ချနိုင်မယ် prescription cascade ကိုဖြတ်ပေးနိုင်မယ်ပေါ့ဒါပေမဲ့စစကလူကိုပြန်ကြည့်လိုက်ပါအောင်သူ health issues တွေကအများများတယ်အများများတော့ဒီ problem တွေကို tackle လုပ်နိုင်ဖို့ဆိုတာကိုသုံးတဲ့နောက်ထပ်သုံးလိုက်တဲ့ဆေးသည် pleiotropic effect ရှိမှာဒါရရမယ်ဆိုတဲ့အခါကျတော့ကျမတို့ရဲ့ဒီ novel class of antidiabetic agent ဖြစ်တဲ့ SGLT2 ကိုဒီနေရာမှာစဉ်းစားကြည့်အောင်ဘာကြောင့်လဲဆိုတော့ SGLT2 inhibitors မှာ pleiotropic effect ကြီးအများကြီးရှိတယ်။အဲ့တော့ဒီလူနာရဲ့ပထမဦးဆုံး health issues တွေတဲ့ medical problem တွေတဲ့ proteinuria ကိုစဉ်းစားကြည့်အောင်အားလုံးသိပါရယ် diabetic kidney disease မှာ proteinuria ကို short ချဖို့နဲ့ CKD progression ကိုနှေးဖို့ဆိုရင် cornerstone medication ဒီ ACEI-ARB ပဲ။အထမ်းမဲ့လို့ဒီလူနာက ACEI-ARB ကို tolerate မလုပ်နိုင်ဘူး hyperkalemia ပြဿနာပေးနေတယ်ဆိုတော့ alternative အနေနဲ့ SGLT2 inhibitor ဒီ renal protective agent with less incident hyperkalemia even in patients with moderate renal insufficiency လို့ပြောတယ်အဲ့ဒီမှာ SGLT2 inhibitors တွေဒီတကယ် renal protective ဖြစ်ရလားပေါ့နော်အရှင်းမှာဆရာဦးရပြည့်လည်းပြောသွားတယ် SGLT2 ရဲ့ကနော် cardiovascular outcome trials CVOT တွေရှိတယ်ဒီ3ခုက safety trials ဒီပေါ့နော်သူတို့ရဲ့ main focus က cardiovascular ဆိုပေမဲ့အဲ့ study တွေထဲမှာ renal composite outcomes တွေကိုလည်းသူတို့ကလေ့လာခဲ့သေးတယ်ဘေးတွက်အနေနဲ့လေ့လာလိုက်တဲ့အခါကျတော့ 40% လောက် reduction ရှိတာကိုတွေ့ရတယ်အဲ့ဒါနဲတာမဟုတ်အဲ့မှာမိကုံးကဘာလဲဆိုတော့ SGLT2 inhibitor တွေ may improve renal outcome ပေါ့နော်အဲ့တော့ do they really improve the long term renal outcome in type 2 diabetes ဆိုရဲမိကုံးကထွက်လာတယ်အဲ့မိကုံးကိုဖြည့်ဖို့အတွက် credence ဆိုရဲ study လုပ်တယ် credence ဒီအရင်ပြခဲ့တဲ့ CVOT တွေလို့ safety study မဟုတ်သူက efficacy study ပေါ့နော်အဲ့တော့ဒီ study မှာလူနာ4400ပါတယ်ပါတဲ့လူနာတွေအကုန်လုံးဒီ type 2 diabetes plus albumin uric kidney disease ရှိတယ် they are already on ARS blockers ဆိုတော့ဒီလူတွေကိုဒီ canagliflozin 100 mg နဲ့ placebo နဲ့ randomize လုပ်ပြီးတော့ခွဲပြီးတော့လေ့လာလိုက်တယ် primary composite outcome အနေနဲ့ကတော့ heart renal finding တွေဖြစ်တယ် ESRD ဖြစ်တာserum creatinine level develop ဖြစ်လာတာ renal or cardiovascular death ရတာဒါတွေကို primary outcome အနေနဲ့ထားလိုက်တယ်ထားတယ်နောက်စစောဆရာရပြီပြောသွားတဲ့အထက်မှာလည်းပါတယ်ကျမတို့ immediate ကြောက်တဲ့ bony amputation တို့ fractures တို့အစရှိတဲ့ safety outcome တွေကိုလည်းကြည့်ကြည့်လိုက်တော့အဲ့ trial ရက်လိုက်ရဘာလို့ရလိုက်ရလဲဆိုတော့ဒီ canagliflozin ပေးတဲ့အမ်းမှာ placebo နဲ့ရှင်လိုက်လို့ရှိရင်စစောပြောရဲ renal event နေရ
this di luna 1043 yaw phit de soin placebo ba ma 61 yaw phit de relative risk reduction ga 30% down chi ye kha ja raw data and safety monitoring committee ya ni bi raw da ga raw yat tin mi so bi raw interim analysis lou bi raw yap lai de no yap lai de ta cha ai lou tha da mya di na ni khwe jaw jaw ma chi ga de safety outcome a ya le amputation and fractures di ya significantly ပိုများတာမရှိဘူးပေါ့เนาะ placebo နဲ့ more or less the same ရှိရဲဆိုတော့ဒီနောက်ဆုံး conclusion အနေနဲ့ကတော့ credence ကဘာကိုပြောခဲ့လဲဆိုတော့ canagliflozin resulted in a clinically important and statistically significant reduction in kidney failure and major cardiovascular outcome ဆိုတော့ conclusion ထွက်လာတယ်အဲ့ဒါပြီးရင်နောက်မှာတော့ US FDA ကနေပြီးတော့2019 September လကုန်မှာ they approvedCanagliflozin for the treatment of the progression of kidney disease in patients with diabetic kidney disease with albuminuria so ပြီးတော့ credence trial ရဲ့ data ကိုသုံးပြီးတော့ approve လုပ်လိုက်တယ်အဲ့တော့ဒီ proteinuria reduction efficacy of the SGLT2 ကဘယ်လောက်ရှိလဲဆို 30 to 40% လောက်ရှိရဒါဒီ ACI ARB ရဲ့ proteinuria efficacy reduction efficacy ဒီ more or less the same ဒီ 30% reduction in proteinuria ရရဲဆိုရင် it is associated with reduced incidence of CKD and ESRD ပေါ့เนาะအဲ့တော့ကျမတို့ဒီအခုလုပ်ခဲ့တဲ့ trials တွေမှာပါတဲ့လူတွေအများစုဒီ high risk person တွေဖြစ်တဲ့သူတို့ဒီ ACI ရော ARB ပေါ့တောင့်နေကြတာเนาะအဲ့ ACI ARB တောင့်နေတဲ့လူနာတွေပေါ်မှာ SGLT2 ထပ်ပေါင်းပေးလိုက်ခြင်းအပြင် incident or worsening of the nephropathy ဒီ 30 to 40% ကျတယ်ဆိုကြတဲ့က SGLT2 ကိုကျမတို့က ARS blockers တွေရဲ့အဲ့တော့အနေနဲ့သုံးလို့ရအဲ့တော့ဒီ effect ကိုဘယ်လိုများရတယ်လဲပေါ့เนาะဘယ်လိုများရတယ်လဲဆိုတော့ဒီ plausible mechanism ကတော့ SGLT2 inhibitors တွေဒီ efferent arteriole တွေကို vaso constriction ဖြစ်စေတယ်ကျမတို့ရဲ့ ACI ARB တွေကတော့ efferent arteriole တွေရဲ့ vaso dilatation ကိုဖြစ်စေတယ်အဲ့တော့အဝင်းကိုကျင်းပေးပြီးတော့အထွက်ကို dilate လုပ်လိုက်ခြင်းအပြင် intraglomerular pressure ကျသွားတယ်အလုံးသိပါတယ် diabetic kidney disease ရဲ့ early stage ဒီ hyperfiltration ပေါ့နော် hyperfiltration ကိုသူကနည်းစီတော့ဘလို့ဖြစ်လဲဆိုတော့ဒီကျမတို့ဒီSGLT2 inhibitor လေးတွေပေးပြီးစ during first few weeks မှာ eGFR ကျသွားတယ်ဒါပေမဲ့အဲ့ဒါဟာစိတ်ပူစရာမဟုတ်ဘူး this it corresponds to the beneficial reduction of the glomerular hyperfiltration ကိုပြတာနောက်ဆုံးမှာ it ultimately leads to reduction in the hyalinosis of the renal efferent arteriole ပေါ့နော်အဲ့လိုဒါဆက်ပေးသွားမယ်ဆိုရင် it will prevent the significant reduction in eGFR ဆိုပြီးတော့နောက်ဆုံးကြရင်တော့သူက stabilize ဖြစ်သွားမယ်ဒါကြောင့်မို့လို့မနေ့ကလေကျမတို့ရဲ့ DKD symposium မှာတယောက်ကမေးပါတယ် SGLT2 တွေပေးပြီးရင် eGFR ဘယ်လောက်အထိကျသွားမလဲဆိုရင်ဆေးရမလဲဆိုတော့တကယ်တော့ yes ရမလို့ once an SGLT2 inhibitor is initiated it is reasonable to continue SGLT2 inhibitor even if the eGFR falls less than 30 ml per minute မပေးဒီကျမတို့ကငကိုစခဲ့ရတော့ eGFR 30ကျော်မှစမှာမပေးနေရင်လည်း eGFR 30အောက်ရောက်သွားလေဆက်ပေးမှာပဲဆက်ပေးမှာပဲ unless it is not tolerated or dialysis therapy is initiated အဲ့ကြမှာပဲရက်မယ် otherwise တော့ eGFR ကျတဲ့အတွက်မရက်ဘူးအဲ့တော့SGLT2 inhibitor can be used as an add-on or rescue therapy to the ARS blockers for proteinuria ဒါကြောင့်မို့ဒီ2021 ADA ရဲ့ glucose lowering medication guideline ကပြောလဲဆိုတော့ patient တယောက်မှာ CKD ရှိခဲ့တယ် DKD plus albuminuria ရှိတယ်ဆိုရင် SGLT2 inhibitor တွေ the preferable agent နဲ့သုံးရဟုတ်ပြီနောက် problem ကပါလဲဆိုတော့ hyperkalemia အဲ့တော့ ACI ARB ဆိုတာဆိုရပြောလို့နော် DKD မှာတော့ cornerstone ပဲဒါမှမဟုတ်ကြောက်ကောင်းမှန်ရင်တော့အနာလေးတော့ပါတယ်ပေါ့နော်အဲ့တော့သူ့မှာလဲ hyperkalemia လေးကရကျင်နေအထူးသဖြင့် CKD ရှိတဲ့ patient တွေမှာ ARS blocker တွေပေးရင်မရှိတဲ့လူဆိုင်သုံးစားပို့ပြီးတော့ hyperkalemia ရဖို့ chance များတယ်အဲ့တော့ hyperkalemia ရရင်ဒါကတော့သေနိုင်တာပေါ့နော်အဲ hyperkalemia ဆိုတာချက်ချင်းသေနိုင်တဲ့ medical emergency အဲ့ဒါအခါကျတော့ကျမတို့အနေနဲ့ဘာလုပ်ရလဲဆိုတော့
ซีรีส์ရှော့တာတွေရက်တာတွေလောက်ရတယ်အဲ့တော့ဒါကလည်းဒီ Kirigo 2020နောက်ဆုံး guideline တွေကပါပဲ ECI ရော ARB ကိုစရဲဆိုစပြီးရင်ကျွန်တော်တို့အနေနဲ့စပြီးစမှာသို့မဟုတ် dose change ပြီးစမှာတော့ in 2 to 4 weeks မှာပြန်ပြီးတော့ monitor လုပ်မယ်hyperkalemia ရှိပြီဆိုရင်ချက်ချင်းတက်မရသေးဘူးเนาะဒီဆေးတွေကိုသုံးချင်လွန်းလို့ဘာလို့မလဲဒီ concurrent drugs ကိုပြချင်မယ်เนาะ concurrent drug တွေကများ potassium မများစီအများရှိမလားနောက်ဒီ low potassium diet ကိုစားခိုင်းမယ် kaliuretic diuretics တွေကိုပေးချင်မယ်เนาะဒီ cation extremo ဆိုကမှပဲ ACI ရော ARB ကိုနောက်ဆုံးအနေနဲ့ရှော့ရင်ရှော့မယ်ဖြန်ဖြန်မယ်အဲ့ဒါမျိုးလုပ်ချင်တယ်ပေါ့เนาะအဲ့တော့ဟုတ်ပြီကျမတို့ရဲ့ဒီ SGLT2 inhibitor ရဲ့ potassium metabolism မှာဘလို့ effect ရှိသလဲသူတို့ဒီ proximal convoluted tube မှာ sodium ကိုเนาะစုတ်တာကိုပိတ်လိုက်တယ်အဲ့ခါကျတော့ there will be more delivery of the sodium to the distal tube เนาะအဲ့ဒါဆိုရင် it will stimulate the aldosterone production and aldosterone ကဘာလုပ်လဲ sodium ပြန်စုတ်ပြီးတော့ potassium တွေထုတ်တဲ့အခါကျရင် calureuresis ရတယ်ဒါပေမဲ့လို့တစ်ဖက်က SGLT2 inhibitor ကတော့ hyperglycemia ကို control ရလာမယ်အဲ့ခါမှာ insulin နည်းလာမယ် insulin နည်း it will lead to the redistribution of the intracellular potassium to the ECF ဆိုတော့ net effect ကကြီးသွားပြီးတော့ဒီ potassium level ကညီညီမဲ့တော့လည်း increase ဖြစ်ရင်ဖြစ်နိုင်တယ်ပေါ့နော်အဲ့တော့အဲ့ဒီ hypothesis ကိုဘယ်မှာပြန်ကြည့်ထားလဲဆိုတော့စိုးစိုးကပြောခဲ့တယ်ဒီ canvas program မှာ effects of canagliflozin on the serum potassium ဆိုပြီးလေ့လာထားတယ်ဒီ study ကဘာတွေ့လဲဆိုတော့ဒီ canvas program မှာပါတဲ့လူနာတစ်တောင်းကျော်ကိုသူတို့ potassium ကိုစစ်တယ် central laboratory မှာစစ်တယ် every 6 months မှာပြန်ပြီး assess လုပ်တဲ့အခါကျတော့ there is no meaningful effect of canagliflozin on serum potassium canagliflozin and placebo နဲ့ potassium တက်တဲ့ပုံစံချင်းအတူတူပါပဲလို့ပြောတယ် dapagliflozin ကိုလည်းဆန်းထားတယ် dapagliflozin ဒီ hyperkalemia လည်းမရစေဘူး hypokalemia လည်းမရစေဘူးဆိုတာတွေ့ရဆိုတော့ they are more or less neutral effect on the potassium metabolism with good effect on proteinuria no now ဒီလူနာရဲ့ third issue ဖြစ်တယ် hyperglycemia control ဒါကတော့ပြောစရာမလိုဘူး SGLT2 inhibitor ဆိုတာငိုရဲကွာ anti hyperglycemic agent အနေနဲ့ပေါ်ခဲ့တာဘလောက် efficacy ရှိတယ်ဆိုတော့ဆေးပေါ်မှာမူတည်ရဲပေါ့เนาะဆေး AMPA 3လား DAPA 3လား GANA 3လား100 3လား300 3လားပေါ့เนาะအဲ့တော့ overall အနေနဲ့ကတော့ they have modest reduction of the A1C 0.6 to 1.2 ရှိရဲ roughly 7.8 လောက်ရှိရပေါ့နော် 0.7.8 ဆိုရင်လည်း it is pretty impressive ဘာလို့လဲဆိုတော့သူကကောင်းကင်ကြီးမှာရလာတဲ့ reduction ဖြစ်တဲ့အတွက်တန်ဖိုးရှိတယ်အဲ့တော့နောက်တစ်ခုကဘာလဲဆိုတော့ SGLT2 inhibitor တွေက all stages of type 2 diabetes မှာသုံးလို့ရစသည်တည်ခြင်းနဲ့ monotherapy သုံးလို့ရတယ်နောက်လာမှာတည်လို့ beta cell function တွေ substantial loss ဖြစ်နေလဲသုံးလို့ရတယ် any anti diabetic agent နဲ့ပေါင်းလို့ရနော်ဒါသူရဲ့ကောင်းတဲ့အချက်တခါနောက်တစ်ခုကတော့ဘာလဲဆိုတော့သူတို့ရဲ့ mechanism of action ဒီ insulin independent ဖြစ်တဲ့အတွက် they have low incidence of hypoglycemia and less combined with insulin or insulin secretagogues နောက်တစ်ခုက weight loss ပေါ့နော် glycosuria ကြောင့်မလို့ negative energy balance ရတယ် weight loss ရရင်ဒါတွေကကောင်းကျိုးတွေသက်ဆောင်လာမှာပေါ့အဲ့တော့ degree of weight loss ကတော့ဆေးပေါ်မှာမူတည်တဲ့ AMPA နဲ့ DAPA ကတော့ 1.8 kg လောက်ကျပြီးတော့ GANA 300 mg per day တောင်းရင် 2.66 kg ထိကျနိုင်တယ်နောက် blood pressure ကိုလည်း systolic 4နဲ့ diastolic 2လောက်ကျနိုင်တဲ့အနေနဲ့ရှိတယ် now ဒီလူနာရဲ့ another problem ဖြစ်တဲ့ fluid retention ပေါ့နော် fluid retention အတွက်ကကြာဟော SGLT2 inhibitor တွေမှာ nutriuretic effects ရှိတယ်အဲ့တော့ type 2 diabetes တွေရဲ့ဒီခန္ဓာကိုယ်ထဲမှာရှိတဲ့ whole body sodium content ကများနေတယ်နော်များနေတော့အဲ့ဒီမှာ SGLT2 inhibitor တွေက nutriuresis ဖြစ်ပြီးတော့ fluid diuresis ကိုရစေပေါ့နော် SGLT2 inhibitor ကြောင့်ရတဲ့ diuresis ကို smart diuresis hypothesis လို့ခေါ်တယ်ဒါပါလဲဆိုတော့ဒီကျမတို့ရဲ့ဒီ heart failure patient တမားတွေမှာဘာသူကဘယ်မှာသွားပြီးတော့ sorry ဘ
ma twa pi lo edema fluid ka ni ya le so ro mainly ya interstitial tissues de ma ni ya bo no a ro SGLT2 inhibitor se ya di interstitial edema ho twa yo se diuretics yoyo diuretics de ne ma tu ra ja yoyo diuretics de ya ja tu intravascular volume go ne se ra phit de interstitial edema re sa yin no a ro tu wa lu re a pai ya ye wo swe thout twa ra phit de twa be smart ဖြစ်တဲ့ diuresis ကိုရစေတယ်ပေါ့เนาะအဲ့တော့ဒီ CKD patient တွေမှာ diuretic resistance ကလည်း common ဖြစ်တယ် SGLT2 inhibitor ဒီ diuretic resistance ကို overcome ဖြစ်ဖို့အတွက် iron therapy အနေနဲ့ act လုပ်နိုင်တယ်အဲ့ပါင်စိတ်ဝင်စားစရာကောင်းတာတစ်ခုပါပါလဲဆိုတော့အဲရင်းနှုန်းကထင်ခဲ့တာ SGLT2 ရဲ့ function ဒီ it depends on EGFR level ပေါ့နော် EGFR ကျသွားရင် SGLT2 ရဲ့အာနိသင်ရလဲသိရှိမှာမဟုတ်တော့ပါဘူးပေါ့အဲ့ဒါဟုတ်တယ်ဘယ်အာနိသင်လဲဆိုတော့ blood glucose lowering effect ကတော့ညော့သွားတယ်နော် EGFR မကောင်းတော့ဘူးဆိုတော့သူ့ရဲ့ anti hyperglycemic effect ကမရှိတလောက်ပဲနော်ဒါပေမဲ့ဘာကကြံခဲ့လဲဆိုတော့စစောကပြောတဲ့ natriuresis effect ကတော့ maintain လုပ်ထားနိုင်တယ် even in patient with reduced EGFR ဆိုတော့အဲ့ဒါလေးကတော့ကြံနေခဲ့တယ်ဒါကြောင့်မလို့အဲ့ဒီအချက်ကကျမတို့ရဲ့ clinical impact ဘာရှိလဲဆိုတော့သူဟာ diuresis ကိုရစေတဲ့အတွဲကျမတို့ရဲ့ lunar တွေ diuretics တောက်နေတဲ့ lunar တွေမှာ SGLT2 inhibitor တွေထပ်ပေါင်းမယ်ဆိုရင် patient ကိုလှန်တစ်ချက်ကြည့်ရတယ်ပကိုပြရမယ့်အချိန်မှာလူနာကလည်းယူပေါ်လိမ့်မဖြစ်နေဘူးပေါ့နော်အရင်လိုဖောနေတာတွေမရှိတော့ဘူး diuretic dose ကလည်းဒီ dose နဲ့အရင် stable ဖြစ်နေတာကြာပြီဆိုခဲ့လို့ရှိရင် SGLT2 add လုပ်တော့ရမယ့်အချိန်မှာငကူပေးပြီးသား diuretics ကိုနည်းနည်း short ပြရတယ်နော်ဒါကလည်း deep prescribing တစ်မျိုးပဲပေါ့ now another problem ကဒီ patient မှာပါလဲဆို hyperuricemia ရှိတယ်တာယာစားပြီး loop diuretics တွေက uric acid net absorption ကိုများစေတယ်အဲ့ဒါအပြင်ဒီ indirect effect volume contraction အရာလဲ uric acid ကိုပိုများစေတယ်ဆိုတော့သူတို့ကဒီ thyroid တို့ loop တို့တောင်းလိုက်လို့ရှိရင် uric acid level ဒီ 1.7 to 0.9 milligram per deciliter လောက်တက်လာတယ်အဲတက်လာရင် gout attack တွေပိုများလာတယ်အဲ့ဒါအပြင်အလုံးလဲသိမှာပါ hyperuricemia is a risk marker เนาะအခုချိန်အထိ hyperuricemia နဲ့ cardio renal status နဲ့ရဲ့ဆက်မှုဒီဘယ်လိုပြောမလဲလက်စုပ်လိုက်ကင်မပြနိုင်ပါမဲ့ it is there အဲ့တော့ကျွန်တော်တို့ဒီ hyperuricemia ကိုချပေးနိုင်တယ်ဆိုခဲ့လို့ရှိရင်ကျွန်တော်တို့အတွက်ခေါင်းကျိုးတွေရတယ်ပေါ့เนาะအဲ့တော့ဒီစစောကဒီလူနာဆိုခဲ့လို့ရှိရင် diuretics တွေတိုးလိုက်တဲ့အခါကျတော့ acute gouty attack တောင်ရသွားနိုင်အဲ့မှာ SGLT2 inhibitor ကကြတော့ uric acid level ကိုကျစေတယ်เนาะသူကဘယ်လိုကျလဲဆိုတော့ဒါကတော့ဒါ postulated mechanism ပေါ့เนาะဒါကဒီ PCT cells ရဲ့ဒီဘက်က nephron lumen ပေါ့เนาะအဲ့မှာ SGLT2 ကဒီကိုလာပိတ်လိုက်တယ်ပိတ်လိုက်တဲ့အခါကျတော့ glucose ကဒီဟိုကနေပေါ့ receptor နေစဝင်လို့မရဝင်လို့မရတော့ဒီ glucose က uric acid ကိုလာပြီးတော့ competitive လောက်တာ competitive flow တော့ဒီ glut9b ကသူက urate ကိုအထဲထဲတည်ပြီးတော့ပြန်ပြီးဆွဲဆုပ်တဲ့ receptor ပေါ့เนาะအဲ့မှာ glucose ကလာပြီးရှင်တဲ့အခါကျဘလို့ဖြစ်လဲဆိုတော့ glucose ကအထဲဝင်သွားပြီးတော့urate တွေကအပြင်မှာကျန်ခဲ့ပြီးတော့ urate ကိုစူရီယာရစေအဲ့လိုနေအားဖြင့်ဒီ SGLT2 inhibitors တွေဒီ uric acid level ကိုကျစေတယ်အဲ့တော့ဒီကျမတို့ဒီ thiazide ကို SGLT2 နဲ့ substitute လုပ်ကြည့်လိုက်တယ်ဆိုရင် thiazide diuretics ကြောင့်ဖြစ်တဲ့ metabolic derangement ကြီးကောင်းသွားတာကိုတွေ့ရတယ်เนาะအဲဘလောက်တောင်ပြောလဲဆိုရင်ဒီ SGLT2 ရဲ့ cardio renal benefit ဒီ through the reduction of the uric acid level ဆိုပြီးတော့စဉ်းစားနေရတဲ့တောင်ရှိတယ်ပေါ့เนาะအဲ့လောက်အဲ့ဒါလေးကလည်းအဲ့လောက်အရေးပါတယ်ဆိုတော့အဲ့ဒီကနေကောင်းကျိုးပါရနိုင်လဲဆိုတော့ကျမတို့က SGLT2 ကိုထည့်လိုက်တယ်ဆိုခဲ့လို့ရှိရင်ဥပမာဒီ uric acid တွေကျသွားတဲ့အခါကျတော့ uric acid lowering agent တွေတောင်မှပြန်ဖြုတ်လို့ရနိုင်တယ်ပေါ့နော်အဲ့တော့နောက်တစ်ခုကတော့ဒီလူနာမှာ anemia ပေါ့နော် CKD ကြောင့်ရတဲ့ anemia အဲ့တော့ study တွေကိုကြည့်လိုက်တဲ့အခါကျတော့ SGLT2 တွေပေးလိုက်တဲ့အခါ hematocrit တွေတက်လာတာတွေ့ငကောကတော့ရိုးရိုးထင်တာဘာလဲဆိုတော့ဒါ SGLT2 တောက်ရင် diuresis ရမယ် diuresis ရှိရင် hemoconcentration ရှိမယ်အဲ့ဒါဆို hematocrit တက်မယ်ပေါ့ဒါမှမဟုတ် it's more than that သူက erythropoietin
production ကိုပါတက်စေတာဘယ်လိုနည်းအားဖြင့်လဲဆိုတော့ဒီဟာ renal cortex hypoxia ကိုနည်းစေတယ် pericyte function ကို improve ဖြစ်စေတယ်အဲ့လိုနည်းအားဖြင့် erythropoietin production ကို increased ဖြစ်စေပြီးတော့ hematocrit တွေတက်လာတယ်ဆိုတော့ဒါကကောင်းတဲ့အချက်ပေါ့နော်အဲ့တော့ဒါဒီ real world study ကနေပြီးတော့မှ SGLT2 တွေတောက်ရင် mean hematocrit တွေတက်လာတယ်တိတ်တော့မနေဘူးနော် nearly မလောက်လောက်ရှိလဲ 3% လောက် 3% လောက်တက်တာကိုတွေ့ရတယ်ပေါ့ဆိုတော့စိုးရဒီလူနာရဲ့အဲဒီ prescribing cascade ကြောင့်ဖြစ်နေတဲ့ polypharmacy problem ကြီးကိုကျမတို့ SGLT2 ထည့်လိုက်တယ်ဆိုရင်ဘာတွေပြည်လည်သွားမလဲ renal protection နဲ့ proteinuria နည်းနိုင်တယ်အဲ potassium metabolism မှာ neutral effect ရှိတယ်နော် hypokalemia နည်းမယ် uric acid တွေကျနိုင်တယ် hypoglycemia နည်းမယ်နော် weight gain ရောမယ် diuretics တွေကို spare လုပ်လို့ရတယ်နော် EPO တွေတက်လာတယ် anemia ကို improve ဖြစ်စေတယ်ဆိုရဲကောင်းကျိုးတွေရမယ်အဲ့တော့ကျောင်းတို့ဒီ DKD ရှိတဲ့ patient တွေပေါ်မှာ patient တွေမှာ SGLT2 တွေသုံးပြီးတော့ deprescribe လုပ်ကြည့်ပါတဲ့နော်ဆိုလိုတာ DKD ရှိတဲ့ patient တွေမှာ SGLT2 တွေသုံးပြီးတော့တခြားဆေးတွေကိုဖြုတ်ကြည့်မယ်ပေါ့နော်ဖြုတ်ကြည့်မယ်အဲတခြားဆေးတွေကတော့ကျောင်းတို့လာရိုက်တော့မှာပဲအဲ့တော့ first principle ကပါလဲဆို think SGLT2 inhibitors first SGLT2 inhibitor ပရောဆုံးစဉ်းစားပါတဲ့အဲ့ဒါကတော့ according to KDIGO 2020 guideline ပေါ့နော်အဲ့ဒီမှာဘာဖြစ်သွားလဲဆိုတော့ကျမတို့အရင်တုန်းကဒီ CKD patient တွေမှာ first line therapy တဲ့နော် SGLT2 inhibitor ကို CKD ရှိခဲ့လို့ရှိရင် if EGFR is more than 30ဆိုခဲ့လို့ရှိရင်metformin plus SGLT2 เนี่ยซะပါတဲ့ EGFR 30အောက်ရောက်သွားရင်တော့မစနဲ့เนาะအဲ့ဒါ sorry ရပြောခဲ့ပြီးသားအခုအချိန်ကြီးတော့ SGLT2 inhibitor တွေကို EGFR less than 30မှာမစသေးဘူးဒါပေမဲ့ EGFR more than 30ဆိုရင်တော့စလို့ရတယ်အဲ first line therapy အနေနဲ့စလို့ရတယ်စလို့ရတဲ့အချိန်မှာကိုလူနာကိုကြည့်ရမယ်เนาะကိုစနေနိုင်တော့မဟုတ်ဘူးကိုလူနာအဲ့အချိန်မှာ glycemic target မရောက်သေးဘူးဆိုရင်တော့easy ပေါ့เนาะအဲ့အချိန်မှာ SGLT2 inhibitor လေးပေါင်းလိုက်လို့ရတယ်ပေါင်းပြီးတော့ဒီ glycemia ဘယ်လိုရှိလဲ follow up လုပ်နေလို့ရတယ် adverse effect တွေ monitor လုပ်နေရတယ်ဒါပေမဲ့ကိုပေးတဲ့အချိန်မှာလူနာလည်းတော်တော်ကောင်းနေပြီပေါ့เนาะဥပမာ hemoglobin A1C 7လောက်နဲ့ controlling ငြိမ်းနေတဲ့အချိန်မှာကိုက guideline တိုင်း SGLT2 inhibitor လေးကအရန်ကောင်းတယ်ကွာငါစကျင်နေစတင်သလားဆိုတော့စလို့ရတယ်စာမယ်ဆိုခဲ့လို့ရှင်တော့တခြားဆေးကိုဖြုတ်ကြည့်ပါတဲ့เนาะ metformin မဟုတ်တဲ့တခြားဆေးများတောက်နေခဲ့လို့ရှင်အဲ့ဒီဆေးကိုဖြုတ်ပြီးတော့ SGLT2 inhibitor နဲ့အစားထိုးပါတဲ့เนาะအစားထိုးပါလို့ပြောတယ်နောက် second principle ကကြတော့ဘာလဲဆိုတော့တခြား agents တွေနဲ့ co prescribe လုပ်ပါ synergy ရဖို့เนาะဒါကတော့အရှိမှလည်းပုံနေနဲ့ပြခဲ့ပြီးပါပြီ RAS inhibitors တွေနဲ့SGLT2 inhibitor ဒီ iron effect ရှိတယ်เนาะဒီ mechanisms အရာရော evidence အရာဆိုအဲ့တော့သူတို့ကို prescribe လုပ်ပါတယ်နောက်ကြရင်နှစ်ခုပေါင်းပြီးထုတ်တဲ့ဆေးတွေပေါ်လာတော့မှထင်တယ်เนาะနောက် third principle ကတော့ဘာလဲဆိုတော့ less desirable agents တွေကို deprescribe လုပ်ပါ when possible เนาะဖြစ်နိုင်ရင်လို့ပြောရအောင်မဖြစ်နိုင်မင်းတော့ light ဖြုတ်နေစရာမလိုဘူးအဲ့တော့ less desirable agents ဆိုတာကြဘာလဲဆိုတော့similar treatment effect ပေါ့နော်ဟိုကပြောရရင်တော့ anti hyperglycemic effect ရှိတယ်ဒါပေမဲ့လို့ cardiovascular or renal protection မရှိတဲ့ agent တွေဆိုခဲ့လို့ရှင်တော့ဖြစ်နိုင်ရင်တော့ဖြုတ်ပစ်ပါတဲ့အဲနောက်တစ်ခုကတခါလေဆေးတွေအများကြီးပေးထားတဲ့ခါကျလူနာက poor adherence ဖြစ်သွားတတ်တယ်เนาะ sale list ကအခု20လောက်ရှိရနောက်ဆုံးညသူရွေးလိုက်တာအားစေးပဲကျန်တာမျိုးတွေဖြစ်တာเนาะအများစုကအဲ့လိုဖြစ်တာဆိုတော့အဲ့လိုဆေးအများကြီးပေးရင် regime complex ဖြစ်တယ် polypharmacy ဖြစ်တဲ့ခါကျလူနာ poor adherence ဖြစ်တဲ့ခါကျတော့ကောင်းတဲ့ဆေးလက်ရွေးစင်လောက်ပဲချန်ထားပြီးချန်တဲ့ဟာတွေတော့ complex မဖြစ်အောင်ဖြုတ်ပါနော်အဲ့တော့ဒီလိုဖြုတ်တဲ့အခါကျရင်ကျမတို့အနေနဲ့ထည့်စဉ်းစားရမယ့်ဆေးက anti hypertensive တွေပါမယ် diuretics တွေပါမယ် diabetes ဆေးတွေပါမယ်အဲ့လိုတဲ့လုပ်တဲ့အခါကျရင်တေချာတော့ plan တော့လုပ်ရမယ်နော်ပြန်လဲစောင့်ကြည့်နေရမယ်နောက်သူများပေးတဲ့ဆေးတွေလည်းအတင်းလိုက်ဖြုတ်ပြင်ရင်ကိုချင်းချင်းလည်းရန်နေဖြစ်ကုန်မယ်နောက် interdisciplinary communication လည်းအရေးပါတယ်နော်ဒါငါတော့ဒါလေးလုပ်တော့မလို့ဟေးဒီလိုလေးလုပ်လိုက်မယ်အဲ့လိုလေးတော့ communicate လုပ်ထားရမယ်နောက်ဆုံးအရေးကြီးဆုံး principle ကပါတော့ဆိုတော့
safety comes first no this safety ya ro a lo ye ji de no a lo jama ro wa ku me so yin treatment go a yin individualize lo me no luna ta piao lo ta khu luna whole patient a ni de sin na me ko kwe kle ko diabetes le be kwe ji da myo ro phop phu bon no a da myo be paung song thaw paung song wa sin na me now adverse effect de go closely monitor lo wa me paung so sglt2 inhibitor ma kaung na de a myai shi le kaung na de a myai shi me tu ma le sait say ပူစရာတွေလည်းရှိတာပဲเนาะ genital infections တွေ UTIs တွေ volume depletion တွေ euglycemic decay တွေ bone fractures တွေ lower limb amputation တွေ fornier gangrene တွေဒါတွေဖြစ်နိုင်တယ်ဆိုတော့ဒီ risk တွေကိုလည်းကိုယ်သေချာစောင့်ကြည့်သေချာပြော့ပြထားအဲ့တော့ကျွန်တော်ရဲ့ဒီငကိုပြခဲ့တဲ့ဒီ vignette ကိုပြန်ကြည့်ရအောင်အဲ့တော့အဲ့လူနော် canagliflozin ပေးလိုက်တယ်ပေးပြီးရအောင်မှာသူက diuresis တွေရတယ်အဲ့ချိန်မှာ creatinine ကနည်းနည်းတက်သွားတယ်เนาะငကို 1.21 eGFR 62 ကနေပြီးတော့ eGFR 45အထိကျသွားတယ်အဲ့ potassium လည်းကျလာတယ် potassium ကျလာတော့ဘာလုပ်လိုက်ရလဲ kilog ဖြိုးလိုက်တယ်ဒါဈေးကြီးရဲ့ဈေးဖြိုးရတာကောင်းတယ်နောက် furosemide dose ကိုလည်း short ချလိုက်တယ် short ချလိုက်လို့ရပါတယ် creatinine level ကနောက်ပိုင်းကျတော့ဖြည်းဖြည်းချင်းနဲ့ပြန်ကောင်းလာတယ်ကောင်းလာပြီးတော့ potassium level ကလည်း stabilize ဖြစ်သွားတယ်เนาะ42 4.8 လောက်မှဖြစ်တယ်နောက် proteinuria ကျလာတယ် 7.8 gram per day ကနေပေါ့ 3.8 အထိတောင်ကျလာတယ်အဲ့နောက်မှာတော့ potassium ကလည်းမတက်တော့တဲ့အခါကျတော့ low dose ARB လေးကိုပြန်ပြီးတော့ reintroduce လုပ်လို့ရသွားတယ် uric acid level ကလည်းကျလာလိုက်တာ 2.1 အထိတောင်ကျတယ်6လလောက်ညင်နေတဲ့အခါကျတော့ allopurinol ကိုရက်လို့ရသွားတယ်အဲနောက်ပိုင်းမှာသူ body weight ပါကျလာတယ်เนาะ 22 pounds လောက်ကျတယ်အဲ့တော့ insulin dose ပါ short ချလို့ရတယ်နောက်ပိုင်း control လည်းရသွားတယ်အဲ့တော့ in summary after introduction of canagliflozin we have discontinued and reduced four medications ကို short ရစုပေါင်း four medication ကို short ရရတာလုပ်လို့ရတယ်နောက် renal protective ဖြစ်တဲ့ ARB low dose လေးလည်းပြန် introduce လုပ်လို့ရတယ်နောက်ဆုံး Luna ကလည်း SGLT2 well tolerated ဖြစ်ပြီးတော့ he is thankful because of the reduction in proteinuria and as well as reduction in the number of medications ပေါ့နော်အဲ့တော့ဒါ paradigm shift ပါ SGLT2 inhibitors is not only a anti-hyperglycemic agent it also lowers the risk of cardiovascular and renal events so it is no longer belong to us I mean endocrinologist it is also belong to cardiologist and nephrologist ပေါ့နော်အဲ့ဒါ CKD မှာ CKD ဆိုတာ chronic kidney disease မဟုတ်ဘူး C for cardiology kidney and diabetes ဒီသုံးခုစလုံးမှာသူကဆိုင်သွားပြီအဲ by prescribing SGLT2 inhibitors we can describe wisely and reducing the polypharmacy and breaking the prescription cascade လို့ပြောရင်းနဲ့ညီကုန်းချုပ်ပါတယ်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ကျွန်မဒေါ်ရီအောင်ကပြပြစုံစုံနဲ့เนาะတကယ်လက်တွေ့ real world မှာတွေ့ကြုံနေရတဲ့ scenario လေးအတိုင်းကိုပဲပြောရပါတယ်ကျွန်မတို့က nephropathy ဝင်လာပြီဆိုလို့ရှိရင် sugar control ခက်တာတွေရော free retention တွေရော drug side effect တွေရော hyperuricemia ပေါ့เนาะဒါတွေအားလုံးကိုဘယ်လို tackle လုပ်နိုင်လဲဆိုတာကိုဒီSGLT2 ရဲ့သူ့ရဲ့ mechanism နဲ့ပြောသွားပေးတယ်ဘယ်လို this prescribing ကိုဘယ်လိုမျိုး safely လုပ်နိုင်တယ်လဲဆိုတာသူ့ရဲ့ပေါင်ချိန်2ဤနဲ့ကိုသူကအချက်တွေရိုက်သွင်းပြီးတော့ပြောသွားပါတယ်เนาะအဲ့တော့ဒီထဲမှာအချိန်လေးရတယ်တော်တော်လင့်သွားပြီဒီ question ထဲမှာနှစ်ခုရှိရလေးတော့အမြန်လေးဖြေပေးလိုက်ကြအောင်ပေါ့เนาะအဲ့တော့ပြောမယ်ဆိုရင်တော့ SGLT2 အကြောင်းအရာတော့ပြောကြရအများကြီးကိုရှိပါသေးတယ်အဲ့တော့ဒီမှာမေးထားတာကတော့fish ohab using the compensated cirrhosis with dm the director mho chama doi yang ye da favorite facts ye phit do chama doi yang da le o che pe lai mla thank you my sir the cirrhosis of liver ma be ohab thom mle so wa ro tu ye stage of cirrhosis paw le mu ti da bo no stage av so ga lo shin chain grade pyo da chain grading a la b la c la ဗော chain grade a ရို့ b ရို့ဆိုရင် chain score က ab ဆိုခဲ့လို့ရှင်တော့ကျွန်တော်တို့တခြားလူအတိုင်းပဲစဉ်းစားပါတယ်အဲ့ c ဆိုခဲ့လို့ရှင်တော့ insulin ကိုပဲစဉ်းစားရပေါ့နော်အဲ့ဒီမှာသူတို့ဒီ Harvard ကလုပ်ထားတဲ့ small study လေးရှိတယ်အဲ့ဒါကတော့ဘာလဲဆိုတော့အရင်တော့ကျွန်တော်တို့ traditionally သိခဲ့တာကတော့ metformin should not be used in cirrhosis of liver ပေါ့နော်ဒါမှမဟုတ်သူတို့ကဒီ well compensated cirrhosis တွေမှာ metformin သုံးတဲ့အခါကျတော့
ကောင်းတာကိုတွေ့တယ်ပေါ့နော်ဒါပေမဲ့စောင့်လို့ကြည့်အောင်မပေါ့ဒါမျိုးဒါပေမဲ့အခုမေးထားရမယ့်ကွင်းမေးကွန်းကကြာ decompensated cirrhosis of liver ပေါ့နော်အဲ့မှာဆိုခဲ့လို့ရှိတော့ကျွန်မကတော့ I would choose insulin အမေတို့ cirrhosis of liver patient တွေကိုကုရင်တခုသတိထားပါဗာလဲဆိုတော့သူတို့မှာ postprandial ရဲ့သွားဖောက်လို့ရတော့အရင်များတယ်ကျွန်တော်တို့ငယ်ငယ်ကလေးကသင်ခဲ့တဲ့ leg storage cup ဆိုတာ cirrhosis of liver မှာပဲတွေ့တာများတာလीအဲ့တော့အဲ့ postprandial တွေအရင်များပဲ preprandial ဖောက်ရင်ကျတော့တော်တော်နင်းနေတာတွေ့တယ်အဲ့တော့ကိုက postprandial ကိုသွားဖောက်ပြီးတော့ဟာလူနာကြီးကအရင်များတာပဲဆိုပြီးဆေးပေးလိုက်ရင် hypo ရသွားတယ်တဲ့နောက်တစ်ခုက cirrhosis မှာအားနည်းချက်ကပါလဲဆိုတော့ we cannot reliably use A1C in cirrhosis of liver. ကျွန်တော်ဆိုဖောက်လိတောင်တိတ်မရှိဘူးเนาะ cirrhosis မှာ A1C ကလည်းသုံးလို့မရတော့ကျွန်တော်က SMBG နဲ့ပဲ monitor လုပ်ရမယ်။အဲ့ခါကျရင်ပဲ monitoring လုပ်ပါ postprandial ကိုလည်းကြည့်ပါ preprandial ကိုပဲကြည့်ပါကျွန်တော်ကတော့ treatment ကို preprandial blood glucose ပေါ်ပဲ monitor ပဲကုပါတယ်။ကျေးဇူးတင်ပါတယ်ဟုတ်ပါတယ် decompensated ဆိုတော့ကျမတို့ ultra short acting လေးတွေတစ်ခါလုံး acting တော့ပေးလို့မရဘူးပေါ့နော်ပေးလိုက်ရင် hypo ရပါ ultra short acting လေးတွေဒီတို့အတွက်ဒီ liver ကလည်းပြန်ပြီး tolerate လုပ်နိုင်တယ်ဆိုတော့ပြောရဲ postprandial လေးလေးထိန်းလို့ရတယ်ပေါ့တကယ်လို့ဒီ decompensated မဟုတ်တဲ့ဟာတွေမှာတော့ဒီ nephrology case တွေမှာဆိုရင်တော့အခုကျမတို့ရဲ့ SCID ဒူးလေးကိုထပ်ပြီးချုံညာလိုက်ရရင်သူဒီ deparin နဲ့ dapagliflozin လို့စမ်းထားရဆိုရှင်deliver fat infiltration တို့သူတို့ mRNA ရိုက်ပြီးတော့ပြန်ပြီးတော့ဒီ scoring နဲ့ပြန်လို့ရှိရင် fat deposition နဲ့အောင်နေွားရဲဆိုတာလေးတွေသူတို့ canner နဲ့ depa အဲ့ချက်လေးတွေတွေ့ထားပါတယ်။နောက်မေးခွန်းတစ်ခုကကျွန်တော်အချိန်လေးပုံလေးဆိုတော့ဒေါက်တာညီကမေးတာ how can we monitor to prevent euglycemic decay in these patients ဆရာရပြစ်ဒါလေးဖြေပြီးလိုက်မလား။ Okay ရေဘူးအားဖြင့်တော့ဟို euglycemic decay ကအများဆုံးအဖြစ်ဟို insulin deficient ဖြစ်တဲ့သူတွေမှာပိုဖြစ်တယ်။နောက်သူ triggering factor ရှိရင်ပိုဖြစ်တယ်ပေါ့။အဲ့တော့ blue monitor လို့သိင်လဲဆိုရင်တော့ဒီလိုအခြေအနေမျိုးရှိတယ်ပေါ့နော် insulin requirement ရှိတဲ့သူတွေဒါမှမဟုတ် triggering တစ်ခုခုပေါ့ triggering ဆိုတာ infection တစ်ခုခုဝင်တယ်ဒီလိုမျိုးလူတွေဆိုလို့ရှိရင်တော့ကျွန်တော်ကကောင်းတာကတော့ဥပမာ surgery လုပ်မယ်ဆိုလို့ရှိရင်လည်း surgery လုပ်မယ်ပေါ့ဒီလိုတကယ်လို့ surgery ဒါကြောင့်မလို့ surgery လုပ်မယ်ဆိုရင်တော့မှကျွန်တော်က2ရက်3ရက်လောက်ကြိုရရတယ်ဥပမာကြိုမရဖြစ်ဘူးဆိုရင်တော့တို့ကပြောတာတော့ ketone ဖောက်ကြည့်ပေါ့နော် ketone ဖောက်ကြည့်လို့ 0.6 ကျော်နေလားကျော်နေရင်တော့ပို့ဆုံးလို့ရရင်လုပ်ပေါ့မလုပ်လို့မရဘူးဆိုရင်တော့မှ insulin နဲ့ infusion ပေးပြီးတော့ဝင်ဒီလိုမျိုးပြောတာရှိတယ်အကောင်းဆုံး monitor လုပ်တာတော့ clinically ပါပဲလူနာကိုလည်းမှားထားရမယ် triggering factor တွေရှိတယ် risk ရှိတဲ့သူဆိုလို့ရှိရင်တော့ပေးပြီးလို့ရှိရင်ကျွန်တော်တို့ nausea vomiting abdominal pain acidosis ဒါမျိုးတွေကိုမှားထားပြီးတော့ပဲကျွန်တော်တခုခုဆိုရင် inform လုပ်ရမယ်ဆရာဝန်ရှိကိုမြင်မြင်လာရမယ်စိတ်ဝင်စေခံမြင်မြင်လာရမယ်လို့ပဲမှားထားပြီးတော့စောင့်ကြည့်ရမယ်လို့ပဲဖြေလိုပါတယ်ခင်ဗျာအဲ့မှာလိုက်ကြည့်နေကီတိုအစီဒိုစစ်ကဖြစ်နိုင်နေဆိုပေမဲ့တော်တော်လေးနည်းပါတယ်ဖြစ်တာလူ4000လောက်ဆန်းတာမှာတချို့ try ဆိုလုံးဝမရှိဘူးတချို့ try မှာ2ရက်လောက်3ရက်လောက်ရှိတာမျိုးဖြစ်တယ်ပေါ့အဓိကကတော့လူနာကိုတင်ထားပြပါပဲဒီ symptom တွေ nausea vomiting abdominal pain ဒါမျိုးတွေဖြစ်ရင်တော့ acute illness ဖြစ်တဲ့အချိန်မှာ hydration ကောင်းကောင်းယူဖို့နဲ့တကယ် serious illness ဖြစ်တဲ့အချိန်ဆိုတော့ဒီဆေးကိုရပ်ထားပြီးတော့ကျန်တဲ့ other means နဲ့ဒီ blood sugar ထိန်းဖို့လိုရပါမယ်အထူးသဖြင့် covid infection မျိုးဆိုတော့ကျွန်တော်တို့ guideline မှာလည်းအတိအလင်းဖော်ပြထားပါတယ်ဒီ SGLT2 ကိုကျွန်တော်တို့ covid infection significant infection ရပြီဆိုရင်ကျွန်တော်တို့ရပ်ထားပါတယ်အဲ့တော့ question လေးတစ်ခုတက်လာတော့အချိန်ရတော့ကုန်ပြီSGLT2 inhibitor can reduce both fasting glucose and post meal. နှစ်ခုလုံးကြပါသလားတဲ့။ဆရာမတော်ရေးအောင်ဖြေပေးတယ်ကော။တော့ကြပါတယ်။နှစ်ခုလုံးကြတယ်။သူတို့ဒီငကိုတော့ကဗာလဲ efficacy trial တွေလုပ်ထားတဲ့အခါကျတော့ post prandial လည်းကြတယ် fasting လည်းကြပါတယ်။နှစ်ခုလုံးတော့ကြတယ်။ဒါပေမဲ့ကျွန်တော်က usually ကတော့ fasting နဲ့စာရင်တော့ဒီစီးရီးယားများသောအဖြစ်မနစ်ပိုင်းနေပေးတာဘူးเนาะမနစ်ပိုင်းနေပြီးတော့သူက post prandial မှာတော့ပိုးတော့ကြတယ်ဒါမဲ့လို့ efficacy trial တွေမှာတော့နှစ်ခုလုံးကြတာတွေ့ပါတယ်ပါတယ်အဲ့တော့သူ efficacy ကဒီ sulfonylurea လောက်မများပါပဲတချို့ case တွေ sulfonylurea က beta cell failure ဖြစ်နေသိပ်မတိုးတော့ဘူးဒီအချိန်မျိုးမှာဆိုလို့ရှိရင်ဒီ SGLT2 လေးကကျမတို့က third drug fourth drug ပေးတဲ့အချိန်မျိုးမှာသူအလုပ်လုပ်တာ different ဆိုပြောရဲတော်ရအောင်ပြောရဲ insulin independent mechanism ဆိုရဲကြအဲ့ချိန်မှာကျမတို့က beta cell fail ဖြစ်နေချိန်မှာ
သူဒီကျမတို့အတွက်က savage ပေါ့နော်ဟိုလှုပ်ပေးနိုင်တဲ့ drug တစ်ခုဖြစ်ပါတယ်အဲ့ချိန်မျိုးမှာသူရဲ့ potency ကလည်းမစိုးလာပါဘူးအဲ့ကြောင့်သူပေးမယ်ဆိုရင်တော့တခြားဆေးလေးတချို့ ਆ ဆိုရင် short ထားပါတယ်အခုအချိန်ကလည်းကြော်နေပြီဆိုတော့ကျမနောက်ထပ်မေးခွန်းနေရှိရင်တော့ကျမတို့ဒီ speaker တွေ panelist တွေကဒီ chat box ကနေဖြည့်ပေးပါမယ်ဒီနေ့မှာဆိုရင်ကျမတို့ကဒီ newer drugs ဖြစ်တဲ့ HLA 2ဒီကျမတို့ရဲ့ heart failure เนาะဒီပဲ diabetes ရဲ့ကိုမော်ဘီတီတခုဖြစ်တဲ့ heart failure ဒါလေးတွေ happy for အမှန်တော့မေးခွန်းနေရတယ်အမှန်မေးကြရရှိမှာပါဒါပေမဲ့ကျမတို့ကအချိန်လေးကအကန့်အသတ်ရှိတဲ့အခါကျတော့ heart failure မှာဘယ်လိုအကျိုးရှိလဲเนาะ heart failure မှာဘယ်ဆေးတွေကိုအသုံးပြုမယ်ဒါလေးတွေသတိထားမိစီဖို့အကျယ်တဝင့်ပြောပြသွားရယ်ဆရာရပြေးနောက်ဆရာမတော်ရအောင်ဆိုလို့ရှိရင်ဒီ renal မှာသူ့ရဲ့ benefit တွေနဲ့ metabolics ပေါ့เนาะ not only blood sugar သူဒီ renal function ကိုကောင်းအောင်ဘယ်လို mechanism တွေနဲ့သူကလုပ်ပေးတယ်လဲเนาะ electrolytes တွေပေါ့ဘယ်လို act လုပ်နေလဲအဲဒီဘက်က oxidative stress ဒီ tubule တွေမှာ renal tubule တွေမှာရှိတဲ့ oxidative stress တွေကို short ချပြီးတော့renal function ကို preserve လုပ်ပေးရကျွန်မတို့အတွက်က diabetes DKD မှာ macroalbumin urea ဝင်ပြီး DKD ဝင်ပြီးဆိုကျွန်မတို့က point of no return တော့ကျွန်တော်ငငယ်တော့ပြောခဲ့ပါတယ်ပြန်ပြီး recover ဖြစ်ဖို့မလွယ်တော့ဘူးတဖြည်းဖြည်းတဖြည်းနဲ့ decline ဖြစ်လာတာ EGFR ကျလာသည်နောက်ဆုံး ESRD နဲ့အဆုံးသတ်မယ်ပေါ့နော် cardiac DKD ဖြစ်ပြီးဆိုလို့ရှိရင် ESRD ဖြစ်ပြီးဆိုလဲ myocardial infarct ရဝင်အောင်မယ်အဲ့တော့ဒီဟာဒီအခုကျွန်မတို့ SGLT2 ဒီကဲတလုံးနဲ့ငှက်တကောင်မို့ပဲနဲ့ကျမတို့စောစောကနာမည်ပေးခဲ့တယ်ပဲ triple trophy ဆိုလို့ကျမတို့ cardiologist တွေ diabetologist တွေဒီဘက်က nephrologist တွေအကုန်ဝိုင်းပြီးတော့သူ့ဆေးကိုယ်ဆေးဝိုင်းပြီးလုပ်ကြတယ်နောက်ပြီးတော့ကျမတို့ပူပေါင်းပြီးသုံးလို့ရှိရင်သူ့ယောဂလည်းပြကိုယ်ယောဂလည်းတက်တာဆိုပြီးအကျိုးတွေအများကြီးရှိတော့ဒီဆေးတွေအကြောင်းကိုအကုန်အကျယ်တဝင့်ရှင်းပြသွားတယ် speaker တွေဖြစ်တယ်ဆရာမကြီးဒေါ်အေးအောင်ဆရာရာပြေတို့လည်းကျေးဇူးတင်ပါတယ်ကျမတို့ကိုဒီ symposium လေးကိုပြောကြားခွင့်ပြုတော့ဒီ MMA CC7 MMA conference ရဲ့ academic နဲ့ organizing committee လူကြီးများကိုလည်းကျေးဇူးတင်ပါတယ်ကျွန်တော်တို့ sponsor လုပ်ပေးတဲ့ Jensen Silic ကိုလည်း sponsor လုပ်ပေးတဲ့အတွက်အထူးကျေးဇူးတင်ပါတယ် the last not the least ကျွန်တော်ကဒီညနေစောင်းနေမနေ့ထက်ဆက်လိုက်တဲ့ academic ဒီညနေစောင်းတဲ့အထိ6နာရီထိုးတဲ့အထိကိုအားပေးကြတဲ့ကျွန်တော်ရဲ့ပရိသတ်ကြီး audience ကြီးဆရာကလိစီအပေါင်းကိုလည်းကျေးဇူးအထူးတင်ရှိကြောင်းပြောရင်းနဲ့ကျွန်မဒီ symposium လေးကိုဒီမှာညီကုန်းချုပ်ပါတယ်အားလုံးကျေးဇူးတင်ပါတယ်အားလုံးလူနာရဲ့အသက်ကို knowledge ချင်းနဲ့ဖြည့်ဆွက်ပြီးရောကဲတင်နိုင်ကြပါစေကျမတို့ပြည်သူလူတွေရဲ့ diabetes ရဲ့ဆိုးကျိုးတွေကနေပြီးရောကဲတင်နိုင်ကြပါစေကျေးဇူးတင်ပါတယ်ရှင်